베마 시에도 고 아시네 아나마 시에도리오 녹사대 칭도마 피바레 좋은 앞자리 두고 왜 다 뒤에 앉았을까요? 니야 가운데 하면서 시마시야 리바로 공로 나오냐 람디 자, 우리 시작하는 말씀 읽고 기도하고 시작하겠습니다. 자, 솔루션 사뷰에는 자마이바이 샤비로마 비마수 다운비 사뷰마 피바레 시편 34편입니다. 살란 칸지 34 찬양대는 빨리 앉아줘요. 과야의 면이야 유비바 자, 시편 34편 살란 칸지 34 10절입니다.အခန်းငယ်6မှ10ဖြစ်ပါတယ်။စာလံခန်းကြီး34အခန်းငယ်6မှ10တွေ့ဖတ်ကြအောင် 여기 보면 여호와를 경외하라. 경외하는 자에게는 부족함이 없도다. ဆိုတော့ဒီမှာဆိုလို့ရှိရင်သာရဖျားရဲ့တန်ရှင်သူတို့သာရဖျားကိုကြောက်ရွံ့ကြလောကြောက်ရွံ့သောသူတို့၌ဆင်းရဲခြင်းမရှိရဆိုပြောရပါတယ် 여호와를 경외하는 게 뭘까요? ဆိုတော့သာရဖျားကိုကြောက်ရွံ့တဲ့အရာကဘာလဲ 잠언 8장에는 악을 미워하는 거다 그렇게 되어 있습니다. ဆိုတော့တောက်တန်ကျမ်း၈ထဲမှာဆိုလို့ရှိရင်မတရားသောအမှုယွန်ရှာတဲ့အရာဆိုပြီးမှပြောရတာဖြစ်ပါတယ် 자, 그런데 실제로 성도들이 악에 빠지고 죄를 짓죠. ဆိုတော့ဒါမဲ့လည်းပဲတန်ရှင်တဲ့သူတွေဖြစ်ပေမဲ့ဆိုတော့ကိုကမတရားတဲ့အမှုတွေကြားရောက်ပြီးတော့မှဆိုတော့ဒီအဖြစ်တွေကိုပြုလုပ်မိတဲ့ခါလည်းပဲရှိတတ်ပါတယ် 그래 안 그래요? ဟုတ်လားမဟုတ်လား 자, 그래서 우리가 주님을 사랑하고 악을 미워하지만은 힘이 없으면 미워하고 싫어하지만은 끌려갈 수 있습니다. ဆိုတော့ကျွန်တော်တို့ကဖျားကိုချစ်တဲ့စိတ်နဲ့ဆိုတော့ဒီအပြစ်ဆိုတဲ့အရာမတရားတဲ့အမှုကိုမုန်းတာလည်းပဲရှိရလေဒါမဲ့လည်းပဲကိုကခွန်အားမရှိဘူးဆိုလို့ရှိရင်အဲ့အရာနောက်ကိုပါသွားတတ်ပါတယ် 싫은데 미운데 어떤 사람이 나를 강제로 끌고 가면 기분이 어떻습니까? ဆိုတော့ကိုကတော့မနစ်သက်ဘူးလေကိုကတော့မလိုက်ချင်ဘူးဒါမဲ့လည်းပဲတယောက်ယောက်ကကိုအတရားဓမ္မဆွဲခေါ်သွားမယ်ဆိုလို့ရှိရင်ဘယ်လိုခံစားရမလဲ 마음이 좋을 리가 없죠. ဆိုတော့စိတ်ထဲမှာသဘောကျနိုင်စရာအကြောင်းတော့မရှိလို့တော့မလား 자, 우리가 확실히 구원을 받아도 힘이 없으면 그렇게 될 수 있습니다. ဆိုတော့ပြောချင်တာကိုကအတိအကျကင်ချင်းရတာပြီးမဲ့လည်းပဲခွန်အားမရှိဘူးဆိုလို့ရှိရင်အဲ့လိုဖြစ်နိုင်ပါလေ 그래서 나는 죄를 짓고 싶지 않은데 ဆိုတော့ကိုကတော့အပြစ်တော့မလုပ်ချင်ဘူး 마귀가 싫은데 ဆိုတော့စာရမဏတ်ကိုလည်းပဲမုန်းတာပဲ 그런데 끌려갈 수 있죠. 힘이 없어서. ဆိုတော့ဒါမဲ့ခွန်အားမရှိတဲ့အတွက်ကြောင့်မလို့ဆွဲခေါ်ခြင်းနောက်ကိုပါသွားနိုင်ပါလေ 그래서 시편 33편에도 보면 그 경외하는 자를 주님의 인자하심을 바라는 자 그렇게도 돼 있습니다. ဆိုတော့အားကြောင့်မလို့စာလံ33ထဲမှာပြန်ကြည့်မယ်ဆိုလို့ရှိရင်လည်းပဲဖျားကိုကြောက်ရွံ့တဲ့သူကဖျားကိုမျှော်ကြည့်တဲ့သူဖြစ်တယ်ဆိုပြောရပါလေ 자기 자신을 바라보면 뻔뻔해서 이 자리에 나올 수가 없습니다. ဆိုတော့ကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့ဆိုတော့တကယ်ပဲရှက်စရာကောင်းတဲ့အတွက်ကြောင့်မလို့ဒီနေရာမှာတော့ထိုင်ရဲမှာမဟုတ် 봉사도 못합니다. ဆိုတော့စက္ကတဲ့အပိုင်းလည်းပဲလုံနိုင်မှာမဟုတ် 나 같은 인간이 어떻게 뻔뻔스럽게 이곳에 앉아 있냐. ဆိုတော့ကိုကမျက်နှာပြောင်တိုက်တာနဲ့တူနေတယ်လေငါလိုလူမျိုးကဘာလို့ဒီနေရာမှာထိုင်ရဲရလဲဆိုပြီးတော့ 사람은 모르지만 하나님은 어제까지 뭔 짓 했는지 다 아시죠? ဆိုတော့လူတွေကတော့မသိပေမဲ့ဖျားတော့ကိုဘယ်ချိန်တော့ဘာလုပ်ခဲ့လဲအကုန်လုံးသိနေတာဖြစ်ပါလေ 그래서 경외한다는 것은 너무나 내가 부족함을 깨닫고 하나님의 은혜를 바라고 기대는 겁니다. ဆိုတော့ကြောင့်မလို့ဖျားကိုကြောက်ရွံ့တဲ့သဘောဆိုတာကကိုကမစုံလင်တဲ့အရာကိုကအားနေတဲ့အရာကိုသိနေပေမဲ့လည်းပဲဖျားရှိမှမျက်နှာပြောင်တိုက်ရကြပေမဲ့လည်းပဲဖျားကိုမျှော်ကြည့်ပြီးတော့မှဖျားရှိတူးဝင်နေရဖြစ်ပါလေ 그럴 때마다 하나님이 우리 부족함을 조금씩 채워주시고 악을 미워할 뿐 아니라 정말 구별되게 살아갈 수 있도록 힘을 주십니다. ဆိုတော့ဆိုရှင်ဖျားကကိုယ့်ရဲ့အားနည်းချက်ကိုတဖြည်းဖြည်းနဲ့ဆုံးလင်အောင်ပြုပြင်ပေးမှဖြစ်တယ်လို့ဆိုတော့ကိုယ့်ကိုလည်းအတိမတ်ပြုပေးပြီးတော့မှအတူပါရှိပြီးမှဖြစ်ပါလေ 그래서 아마 여기 계신 분들은 죄가 싫어, 악이 싫은데도 끌려가는 경우가 반드시 있었을 겁니다. ဆိုတော့ဒီမှာရှက်သူထဲမှာလည်းပဲဆိုတော့ကိုကတော့ဒီအပြစ်ကြီးကိုမလုပ်ချင်ဒါမဲ့လည်းပဲမလုပ်ချင်ပေမဲ့လည်းပဲဆွဲခေါ်ခြင်းနောက်ကိုပါသွားတဲ့အခါမျိုးရှိမှဖြစ်တယ် 그런 분이 없다면 집에 가셔도 됩니다. ဆိုတော့အဲ့လိုလူမရှိဘူးဆိုလို့ရှိရင်အခုပြန်သွားလဲရပါတယ် 말씀드릴 필요가 없어요. ဆိုတော့ဒီနေ့ကတော့နားထောင်ကြမလို့တော့ 그런 분 있죠, 다. ဆိုတော့အကုန်လုံးအဲ့လိုမျိုးစားရှိမှာပဲလေဟုတ်တယ်မလား 아닌 척하는데 다 알고 있습니다. ဆို
ဆိုတော့အဲ့လိုမျိုးစားမဟုတ်တယ်လို့မျိုးစားဟန်ဆောင်နေနိုင်ပေမဲ့အကုန်လုံးရှိတယ်ဆိုတာသိပါတယ် 잠깐 기도할게요. ဒါဆိုခဏဆုတောင်းရအောင် 제 가운데 태어나서 죄를 물마심처럼 마시다가 영원한 지옥에 갈 저희들이었습니다. ဘာဖျားကျွန်တော်တို့ကပြစ်ထဲမှာတက်ရှင်ပြီးတော့မှအပြည့်အဆွဲခေါ်ခြင်းနောက်ပါပြီးငြိသွားရမယ့်သူတွေဖြစ်ခဲ့ပါတယ် 저희들을 너무 불쌍히 여기셔서 구세주 예수님을 보내주신 것 감사합니다. ကျွန်တော်တို့တကယ်ပဲတနာချင်းကူနာရှိရဲ့အတွက်ကြောင့်မလို့ကယ်တင်ရှင်သခင်ရှုပို့ပေးခဲ့ပါတယ် 그 예수님의 보배로운 피로 말미암아 저희들의 그 더러운 죄를 영원히 용서해 주신 것 감사합니다. သခင်ရှုရဲ့ဖိုးတန်တဲ့အသွေးအဖြစ်ကျွန်တော်တို့ရဲ့အပြစ်တွေကိုထာဝရချေဖျက်ပေးခဲ့တဲ့အရာအတွက်ထူပဲကျေးဇူးတင်ပါတယ် 또한 이 사실을 믿을 수 있도록 성경에 기록해 두시고 부족하지만 저희들을 몸된 교회 가운데 불러주신 것 감사합니다. ဒီအမှန်တရားကိုသိနိုင်ဖို့အတွက်စံစာထဲမှာဒီအရာကိုရေးပေးထားခဲ့ပြီးတော့မှအားနေပြီမလဲပဲတင်တော်ထဲမှာရှိနေစေတဲ့အရာအတွက်ထူပဲကျေးဇူးတင်ပါတယ် 하나님께서 저희들에게 베푸신 그 모든 은혜, 큰 은혜를 무엇으로 보답할고 라는 마음들이 다 있습니다. ကျွန်တော်စီမှာဖဖျားရဲ့ကျေးဇူးအကုန်မဆက်နိုင်ပြီမဲ့လည်းပဲအဘယ်သို့ဆက်ရမည်နည်းဆိုတဲ့စိတ်နဲ့အကုန်လုံးသက်ရှင်လက်ရှိပါတယ် 내가 죽지 않고 살아서 여호와 행사를 선포할 수 있도록 도와주시기 원합니다. ကျွန်တော်တို့အားလုံးကကိုမတရားသေးပဲနဲ့အဆုံးတိုင်အောင်ဖဖျားရဲ့အင်္ဂလိပ်ကြောင့်ပြောကြိုင်းနဲ့သက်ရှင်သွားနိုင်ဖို့ရမှာစားရမူပါ 지금 이 시간 전국 곳곳에 하나님 말씀이 전거되고 있습니다. ဒီချိန်တိုင်းမှာလည်းပဲမြန်မာပြည်မှာရှိတဲ့နေရာတိုင်းမှာဖဖျားရဲ့နှုတ်ဘတ်တော်ပြောကြားလျက်ရှိပါတယ် 하나님을 모르는 사람들이 주님께로 돌아오는 귀한 역사가 계속해서 나타나기를 원합니다. ဖဖျားချစ်တဲ့ဖိုးတန်တဲ့ဝိညာဉ်တွေတကယ်ပဲစမှန်တဲ့ကင်ချင်ရနိုင်တဲ့ဖဖျားရဲ့အမှုများထင်ရှားနိုင်မှုရမှာစားရမူပါ 교회의 주인은 똑똑한 사람도 아니고 목사도 아닙니다. အတင်းတော်ရဲ့ဥဆောင်တဲ့သူဟာတကယ်ပဲတော်တက်တဲ့သူတင်းဥဆရာမဟုတ်ပါဘူး 머리 대신 주님의 뜻을 잘 받들어 주님이 기뻐하는 쪽으로 교회가 흘러갈 수 있도록 도와주시기 원합니다. တကယ်ပဲဥဆောင်တဲ့သူဟာဖဖျားဖြစ်ပြီးတော့မှဖဖျားရဲ့ဥကောင်းရဲ့စီမံရနောက်ကိုနာခံပြီးလောက်ဆိုင်တဲ့သူများဖြစ်နိုင်ဖို့ရန်အတွက်မှာစားရမူပါ 오늘도 부족한 입술들 도와주시고 함께 해주셔서 하나님의 뜻만 나타나길 원합니다. ဒီနေ့မှလည်းပဲအားနေတဲ့နှုတ်များပေါ်မှာဒီပါရှိပေးပြီးတော့မှဖဖျားရဲ့အလိုတော်သားလေးထင်ရှားစေဖို့ရန်မှာစားရမူပါ 저희를 죽기까지 사랑하시고 변함없이 사랑하시는 예수님 이름으로 기도드립니다. ကျွန်တော်တေခံပေးသည့်ချစ်တော်မူသောသခင်ရှုနာမအောင်မြည်ပြီးဆုတောင်းပါရဖာ 아멘. 자, 요한복음 16장 한번 찾아보겠습니다. ယောဟန်ခန်းကြီး16ကိုရှာကြည့်အောင် 요한복음 16장 ယောဟန်ခန်းကြီး16 자, 요한복음 16장 13절입니다. ယောဟန်ခန်းကြီး16အခန်းငယ်73ဖြစ်ပါတယ် 같이 한번 읽어보겠습니다. အခန်းငယ်73ဖတ်ကြည့်အောင် 자, 사람이 태어나서 반드시 하나님께 받아야 되는 것 중에 하나가 바로 영원한 축복, 구원입니다. ဆိုတော့လူတွေကမွေးဖွားလာပြီဆိုတာနဲ့တပြိုင်နက်တည်းမှာမရှိမဖြစ်ကိုကလက်ခံရရှိဖို့ရန်အတွက်လိုအပ်တဲ့အရာဆိုလို့ရှိရင်ဝိညာဉ်ကယ်တင်ခြင်းဆိုတဲ့အရာဖြစ်ပါတယ် 그래서 사람이 이 땅에 온 목적 중에 하나가 바로 구원을 받는 거라고 할 수 있습니다. ဒါအကြောင်းလို့လောကမှာဒီလူတွေမွေးဖွားလာတဲ့အဓိကအကြောင်းအရာဆိုလို့ရှိရင်ကယ်တင်ခြင်းရဖို့ရန်ဆိုပြီးတော့လည်းပဲပြောလို့ရပါတယ် 그러면 구원받으면 끝이냐? ဆိုတော့အဲ့ဆိုလို့ရှိရင်ကိုကယ်တင်ခြင်းရပြီးသွားရင်ပြီးသွားပြီလား 성경은 또 하나의 중요한 것이 있다고 얘기합니다. ဆိုတော့စံစာတွေမှာထပ်ပြီးတော့မှအရေးကြီးတဲ့အရာတစ်ခုပြောတာတည်တယ် 구원뿐 아니라 교회를 깨닫고 교회 안에 귀하게 쓰임 받다가 영광 받는 것이 하나님의 두 번째 계획입니다. ဆိုတော့ဒုတိယအနေနဲ့ဆိုမိမိဝိညာဉ်ကယ်တင်ခြင်းရပြီးတော့မှဆိုတော့တကယ်ပဲဖခင်ရဲ့အဖို့တန်ဆိုတာအသုံးပြုခြင်းခံရပြီးတော့မှဖခင်ရဲ့ကောင်းကင်နိုင်ငံမှာဘုန်းကြီးခံစားဖို့ရန်အတွက်ဖခင်ကရွေချက်ရှိတရားဖြစ်ပါတယ် 그래서 여기 계신 분 중에 먼저는 확실히 구원을 깨달으셔야 돼요. ဆိုတော့အကြောင်းလို့ဒီမှာရှက်ကြလဲပထမအဆုံးချက်အနေနဲ့ကိုကဆိုဝိညာဉ်ပိုင်းဆိုင်ရာကယ်တင်ခြင်းအတိအကျရရှိရဖို့လိုတာဖြစ်ပါတယ် 하나님은 나에게 그 계획을 갖고 계시고 그것이 이루어질 때까지 심지어는 고난까지도 허락해서 우리를 인도하십니다. ဆိုတော့ဖခင်ကဆိုအလိုမျိုးစားရရှိဖို့ရန်အတွက်ကိုအလိုရှိတာဖြစ်ပြီးတော့မှအလိုမျိုးစားရရှိနိုင်ဖို့အတွက်ဆိုလိုအပ်လို့ရှင်ဆင်းရဲဒုက္ခလည်းပဲပေးတွေ့เสียဖြစ်ပါတယ် 그리고
정말 주님 안에 쓰임 받고 영광 받기 위해서 교회를 깨닫기를 간절히 원하십니다. ဆိုတော့ပြီးတော့ကိုကဆိုတော့တကယ်ပဲဖျားရဲ့အဖို့တန်ဆိုတာအသုံးပြုခြင်းခံရပြီးတော့မှသာရဘုံကြီးခံစားနိုင်ဖို့ရန်အတွက်လည်းပဲဖျားကအလိုရှိနေတာဖြစ်ပါတယ် 구원을 못 깨닫고 구원을 못 받으면 영원히 후회하겠죠. ဆိုတော့အရင်ဆုံးကိုကဝိညာဉ်ကင်စစ်မရထားသေးဘူးဆိုလို့ရှိရင်တော့သာရနောင်နာရနေရမှာ 근데 교회를 못 깨달으면 주님 앞에 갔을 때 그렇게 후회할 겁니다. ဆိုတော့ဒါမဲ့သာရဘုံအတိကိုသဘောမပေါက်နားမလည်သေးဘူးဆိုလို့ရှိရင်တော့ဖျားရှိပြန်ရက်တဲ့အခါမှာနောင်တရမှာဖြစ်ပါတယ် 그래서 우리가 구원을 받은 이후에 교회를 깨닫는 것이 그렇게 중요한 겁니다. ဆိုတော့ပြောချင်တာကကိုကင်ချင်းရဘေးနောက်ပိုင်းမှာလည်းပဲအသင်းတော်ဆိုတဲ့အရာကိုသဘောပေါက်နားလဲတဲ့အရာကအရင်ပဲအရေးကြီးပါတယ် 우리가 교회 안에서 내 목소리를 크게 내고 교만하게 하는 첫 번째 이유가 뭔지 아십니까? 구원을 안 받아서 그럴 수도 있지만은 교회를 몰라서 그렇습니다. ဆိုတော့ကိုကအသင်းတော်ထဲမှာရှိနေပေမဲ့လည်းပဲဇမမာနတက်ပြီးတော့မှဆိုအတန်မဲကျေနေတဲ့သူတွေဖြစ်နိုင်တယ်အဲ့လိုမျိုးစဖျားတဲ့အကြောင်းကပထမအချက်အနေနဲ့ကင်ချင်းမရသေးလို့လည်းဖြစ်နိုင်လို့ဒုတိယအချက်အနေနဲ့အသင်းတော်ဆိုတာကဘာလဲအဲ့ဒါကိုသဘောမပေါက်သေးလို့လည်းပဲဖြစ်နိုင်ပါတယ် 똑똑한 사람, 교회를 오래 다닌 사람, 돈 많은 사람은 교회를 못 깨달으면 다 자기 눈 밑으로 보일 수 있습니다. 형제자매들이. ဆိုတော့တကယ်ပဲဟိုခေါင်းကအရင်ပဲတော်တက်တဲ့သူတွေပညာရည်ချင်းမြင့်မားတဲ့သူတွေဆိုတော့အဲ့လိုမျိုးစားလောကပိုင်းဆိုင်ရာရည်ချင်းရှိတဲ့သူတွေကအသင်းတော်ကိုသာနားမလည်ဘူးဆိုလို့ရှိရင်အသင်းတော်မှာရှင်ညီကိုမောင်မတွေအကုန်လုံးမိမိထနှိမ့်ကြတဲ့သူတွေနဲ့ပဲမြင်တာဖြစ်တယ် 그래서 교회 안에 역사하시는 주님을 못 봐요. ဆိုတော့အခါမှာအသင်းတော်ထဲမှာအလုံးလုံးဆောင်နေတဲ့ဖျားသခင်မမြင်နိုင်တော့ 그래서 함부로 형제자매를 판단하기도 하고 함부로 말을 하기도 합니다. အခါမှာဘာလို့လဲဆိုရင်လက်လွတ်စပယ်ညီကိုမောင်မတွေဝေဖန်ပြောဆိုပြီးတော့မှပြစ်တင်တာဖြစ်ပါတယ် 그리고 간증할 때마다 자기 자랑을 드러놓게 돼 있습니다. ပြီးတော့မိမိကတက်တဲ့ခံတဲ့အခါမှာလည်းပဲကိုဝါကြွားတဲ့အရာကိုပဲပြောတတ်တယ် 간증이 뭐죠? ဆိုတော့တက်တဲ့ခံနေဆိုတာဘာလဲ 하나님을 간접 경험하는 겁니다. ဆိုတော့ဖျားသခင်ကိုမိမိလက်တွေ့အသက်တာမှာတွေ့ကြုံရတဲ့အရာကိုတက်တဲ့ခံတာ 어떤 사람은 자기 자랑을 막 하다가 끝내는데 그건 간증이 아니에요. ဆိုတော့တချို့လူတွေကြတော့မိမိကိုဝါကြွားပြီးတော့ပြောဆိုပြီးတော့အဆုံးတက်လိုက်တယ်အဲ့ဒါကတက်တဲ့ခံတာမဟုတ်ပါဘူး 나는 정말 쓸모없고 정말 연약한데 하나님이 도와주셔서 어떤 일을 이룬 것에 대한 하나님을 찬양하는 것이 간증입니다. ဆိုတော့တက်တဲ့ခံနေဆိုတာကမိမိကတော့အားနေပြီးမတက်နိုင်ခဲ့ပြီမဲ့ဖျားအားဖြင့်လုံနိုင်ခဲ့တဲ့အရာဖျားကိုတွေ့ကြုံလက်တွေ့အသက်တာတွေမှာတွေ့ကြုံလိုက်ရတဲ့အရာတွေကိုပြန်ပြီးတော့မှမျှဝေပေးတဲ့အရာပဲဖြစ်ပါတယ် 그런데 교회를 못 깨닫고 교회 안에 다니시는 주님을 보는 눈이었기 때문에 자기를 막 드러내고 마음속으로 형제자매를 막 판단하고 낮게 보는 경우가 있습니다. ဆိုတော့ဒါမဲ့တခုရှိတာကအသင်းတော်ဆိုတာကဘာလဲအဲ့ဒါကိုသဘောမပေါက်တဲ့အခါမှာတခြားညီကိုမောင်မတွေကိုထနှိမ့်ကြတယ်လို့မြင်ပြီးတော့မှတက်တဲ့ခံတဲ့အခါမှာလည်းပဲကိုကတော်လို့တက်လို့ပုံစံမျိုးနဲ့ကိုဝါကြွားစာပြောဆိုတာဖြစ်ပါတယ် 그게 교회를 못 깨달아서 그런 ဆို 겁니다. တော့အဲ့ဒါကအသင်းတော်ဆိုတာဘာလဲသဘောမပေါက်သေးတဲ့အတွက်ကြောင့်ဖြစ်တယ် 그래서 구원받은 이후에 교회를 깨닫는 건 너무너무 중요합니다. အားကြောင့်မလို့ကင်ချင်းရပြီးတဲ့နောက်ပိုင်းမှာအသင်းတော်ဆိုတာကဘာလဲဆိုတဲ့အရာကိုသဘောပေါက်ဖို့ရန်အတွက်အရင်ပဲအရေးကြီးပါတယ် 그래서 사도 바울은 로마 감옥에 있음에도 불구하고 감옥에서 편지를 씁니다. ဆိုတော့တမန်တော်ပေါလုကြည့်မယ်ဆိုလို့ရှိရင်သူယောမရဲ့ထောင်ထဲမှာကြာနေတဲ့အချိန်တုန်းကလည်းပဲဆိုတော့တခြားအသင်းသူအသင်းသားထံကိုစာရေးပြီးတော့မှပို့ပြီးခဲ့ပါတယ် 감옥에서 선 서신서가 뭐가 있죠? ဆိုတော့သူထောင်ထဲမှာရေးထားတဲ့ဩဝါဒစာတွေထဲမှာဘယ်ဟာတွေရှိမှထင်လဲ 영공교회 수준을 한번 알아보겠습니다. ဆိုတော့ရန်ကုန်အသင်းတော်မှာရှိတဲ့သူတွေရဲ့အရေးချင်းကိုနည်းနည်းဖော်ထုတ်ရမယ်နဲ့တူတယ် 감옥에서 쓴 4가지의 서신서가 있습니다. ဆိုတော့သူထောင်ထဲရောက်နေတဲ့အချိန်မှာဩဝါဒစာ၄ဆောင်ရေးခဲ့တယ်ဘာတွေလဲ 자, 남들은 감옥에 갇혀 있으면 아이고 불쌍하고 안타까워 하잖아요. ဆိုတော့သူများတွေကကြတော့ထောင်ထဲကြပြီဆိုတာနဲ့ဟိုတနာစရာကောင်းနေဆိုပြီးတော့မှဟိုစိတ်ထဲမှာဝန်းနေပြီးတာဖြစ်တယ်လေ 근데 사도 바울은 자기가 감옥에 있으면서 오히려 밖에 자유롭게 다니는 사람을 걱정하고 편지를 써요. ဆိုဒါမဲ့တမန်တော်ပေါလုကြတော့မတူ तू ကသူကိုယ်တိုင်ထောင်ထဲရောက်နေတာနော်ဒါမဲ့လည်းပဲ तू ကထောင်ပြင်မှာရှိနေတဲ့တခြားသူတွေအတွက်စိုးရိမ်ပြီးတယ်စိတ်ပူပြီးပြီးတော့မှစာရေးပြီးပို့ပြီးတယ် 너희가 볼 때는 내가 갇힌 내가 불쌍해 보이지만은 나는 너희들이 교회를 못 깨닫는 거 보니까 자유롭게 다니는 모습을 봐도 난 너희들이 안타깝다. ဆိုတော့ तू ဘာပြောခဲ့လဲဆိုလို့ရှိရင်ဆိုတော့နင်တို့ကတော့ငါ့ကိုဟိုဒီထဲမှာတနာစရာကောင်းတယ်လို့မြင်နိုင်ပေမဲ့ဆိုငါကြတော့တင်တို့ကအတင်းတို့ဆိုတာဘာလဲသဘောမပေါက်တဲ့အတွက်ကြောင့်မလို့သဘောမပေါက်ပဲနဲ့ကိုယ့်ကိုစိတ်တိုင်းကြအသက်ရှင်ပြီးတော့မှလွတ်လပ်စွာနေတဲ့ပုံစံကိုကြည့်ပြီးတော့မှအရင်မဲ့စိတ်မကောင်းဖြစ်မိရဆိုပြီးပြောခဲ့ရဖြစ်တယ် 나는 감옥에 갇혔지만 너희는 죄에 갇히고 돈에 갇히고 세상 욕심에 갇히고 교만함에 갇혀 있다. 내가 보니까 ဆိုတော့ငါကြတော့ဒီထောင်ထဲမှာရောက်နေပေမဲ့တင်တို့ကြတော့
လောကရဲ့အပြစ်ဆိုတဲ့ဆိုဒီချုံနှောင်ခြင်းတွေထဲမှာငွေကြေးဆိုတဲ့ချုံနှောင်ခြင်းတွေထဲမှာကြားရောက်နေရဆိုပြီးမှပြောခဲ့ပါတယ် 너희는 자유롭게 다니는 것 같지만 내가 볼 때는 그 죄의 감옥에 갇히고 우상이라는 감옥에 갇혀서 오도 가도 못하는 안타까운 교회를 못 깨달으는 안타까운 사람으로 보인다. ဆိုတော့ဘယ်လိုပြောခဲ့လဲဆိုရင်တင်တို့ကကြတော့ကိုလွတ်လပ်စွာသွားလာနေတယ်လို့ထင်တယ်ဒါပေမဲ့ငါရဲ့အမြင်မှာကြတော့တင်တို့ကဆိုလို့ရှိရင်ဇလုံးဝဖြီလို့မရတဲ့ချုံနှောင်ခြင်းခံရတဲ့အချုပ်ထဲမှာကြားရောက်နေသလိုမြင်ရလို့စိတ်မကောင်းဖြစ်မိရဆိုပြီးတော့ပြောခဲ့ပါတယ် 생각할 시간은 줬죠. ဆိုတော့အချိန်ပေးရတာတူသွားလားမသိဘူး 뭐가 있습니까? ဆိုတော့အဲ့ဒါဆိုဘာဩရာစာရရှိမလဲ 자, 네? 디모데는 목회 서신이고요. ဆိုတော့တိမိုသေဩရာစာကြတော့အမှုတော်ဆောင်အတွက်ပေးရတဲ့စာဆောင်ဖြစ်ပါတယ် 감옥에서 보낸 서신서 첫 번째가 에베소서가 있습니다. ဆိုတော့ထောင်ထဲကနေပြီးတော့သူပေးပို့ခဲ့တဲ့ဩရာစာဆောင်ကကြတော့ပထမအဆုံးအနေနဲ့အိဖက်ဩရာစာဖြစ်ပါတယ် 성경 많이 안 읽으시고 ဆိုတော့ရန်ကုန်တင်းတော်သူတွေစမ်းစာတိတ်မဖတ်လားမသိဘူး 우리 세비다 얘기하면 탁 다 맞춰요. ဆိုရှူတာမှာပြောလိုက်လို့ရှိရင်တန်းထွက်လာ 자, 또 뭐가 있습니까? ပြီးတော့ဘာရှိသေးလဲ 바로 뒤에 뭔 성경 있죠? 바로 뒤에 성경 뭐 있죠? အိဖက်နောက်ကနောက်တစ်ခုပဲ 에베소서 뒤에 뭐 있죠? 성경? အိဖက်နောက်မှာပါလဲ 자, 빌립보서 있습니다. 그 다음에 뭐가 있죠? ဖိလိပ္ပိပြီးတော့ 자, 또 하나 남았습니다. 감옥에서 쓴 편지. နောက်တစ်ခုကြံသေးပါတယ် 자, 빌레몬서가 있습니다. ဖိလိမုန်ဩရာစာဖြစ်ပါတယ် 자, 바닥이 다 드러나서 수준이 지금 양곡교회 수준. ဆိုတော့ဒီမှာရှေ့သူတွေရဲ့အဒီချင်းတွေထွက်လာပါပြီ 이렇게 좋은 환경에서 우리가 더 성경을 공부하고 더 바르게 살아가야 됩니다. ဆိုတော့ကျွန်တော်တို့ကအခုနှုတ်ဘက်တော်လေ့လာနိုင်တဲ့ဆိုအနေထားအရန်ကောင်းတာဖြစ်တယ်လေအဲ့လိုအနေထားမှာပို့ပြီးတော့မှဆိုမှန်ကန်စွာနဲ့ပို့ပြီးတော့မှအားထုတ်ပြီးတော့မှနှုတ်ဘက်တော်လေ့လာဖို့လိုအပ်ပါ 그 တယ် 옛날 솔로몬 성전은 다 금으로 발려져 있었어요. ဆိုတော့အဲ့ဒီရင်တော့ဆိုလို့ရှိရင်ဒီရှောလမုန်မင်းကြီးရဲ့ဒီတန့်ရှင်ရဗိမာန်တော်ကိုကြည့်မယ်ဆိုလို့ရှိရင်အကုန်လုံးရွှေနဲ့ပြုလုပ်ထားခဲ့တာဖြစ်တယ် 그런데 하나님 그 성전을 박살내 버렸습니다. ဆိုတော့ဒါမဲ့ဖျားကအဲ့ဗိမာန်တော်အကုန်လုံးဖျက်ဆီးပလိုက်တာဖြစ်ပါတယ် 우리가 그렇게 되면 안 됩니다. ဆိုတော့ကျွန်တော်တို့လည်းအဲ့လိုဖြစ်မယ်ဆိုမဖြစ် 우리가 보이는 성전도 중요하지만 우리 안에 내적 성전을 세우는 거 아주 중요합니다. ဆိုတော့ကျွန်တော်တို့ကမြင်ရတဲ့ဗိမာန်တော်လည်းပဲအရေးကြီးတာဖြစ်ပေမဲ့မမြင်ရတဲ့အတွင်ဗိမာန်တော်ကိုပို့ပြီးတော့မှအသေးချာတိဆောက်ဖို့ရန်အတွက်လိုအပ်ပါတယ် 왜 그 네 가지를 말씀드렸냐면 얼마나 교회 깨닫는 게 중요하면 감옥에서 밖에 있는 사람에게 그 교회를 깨달으라고 편지를 쓴 겁니다. ဆိုတော့ဘာလို့ဒီဩဝါဒဆောင်၄ခုနဲ့ပတ်သက်ပြီးတော့မှပြောရလဲဆိုလို့ရှိရင်သူကိုယ်တိုင်ကတော့ထောင်ထဲမှာကြာနေပြီမဲ့ဆိုအပြစ်မရှိတဲ့သူတွေကိုအသင်းတော်နဲ့ပတ်သက်ပြီးတော့မှဘလောက်တောင်မှသဘောပေါက်ပြီးနားလေစီချင်လို့ပြင်းပြတဲ့စိတ်နဲ့ရေးခဲ့ရလဲဆိုတော့သိနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ် 그래서 나중에 제가 기회가 되면 에베소서부터 좀 배워봤으면 좋겠습니다. ဆိုတော့ဒါမျိုးနောက်ပိုင်းအခွင့်ရလို့ရှိရင်ဆိုတော့ဒီအဖက်ဩဝါဒစာနေစပြီးတော့မှဆိုတော့လေ့လာပြီးတော့မှအတူတူကလေ့လာစီချင်တာဖြစ်ပါတယ် 재밌겠죠? ဆိုတော့လေ့လာမယ်ဆိုရင်အရင်ကောင်းမှဖြစ်တယ်လေဟုတ်တယ်မလား 자, 요한복음 16장 가겠습니다. ဆိုတော့ယောဟန်ပြန်ကြည့်အောင် 자, 16장 13절 다시 한번 읽어볼게요. ယောဟန်ခန်းကြီး16အခန်းငယ်73တစ်ခေါက်ပြန်ဖတ်ကြည့်အောင် 자, 먼저 진리의 성령이 내 안에 오면 진리 가운데로 우리를 인도해 주신다고 했습니다. ဆိုတော့ဒီမှာဆိုရင်တမန်ကျမ်းနဲ့ပြည့်စုံတဲ့ဝိညာဉ်ရောက်လာလို့ရှိရင်တမန်ကျမ်းကိုသင်တို့ကအကျွမ်းမဲ့တွင်တင်ပြသလိုက်မယ်ဆိုပြောတာပါလေ 그럼 진리가 뭡니까? အဲ့ဆိုတမန်တရားဆိုတာပါလေ 요한복음 17장 17절에 보면 아버지 말씀은 진리니다. ဆိုတော့ယောဟန်ခန်းကြီး19အခန်းငယ်19ထဲမှာကြည့်မယ်ဆိုလို့ရှိရင်ဖျားသခင်ရဲ့စကားတော်တွေကတမန်ကျမ်းဖြစ်တယ်ဆိုပြီးပြောတာပါလေ 자, 진리의 성령이 오면 우리를 진리의 말씀 가운데로 인도해요. ဆိုတော့တမန်ကျမ်းနဲ့ပြည့်စုံတဲ့ဝိညာဉ်ရောက်လာလို့ရှိရင်ဆိုတော့တမန်ကျမ်းကိုအကျွမ်းမဲ့တွင်တင်ပြသမယ်ဆိုပြောတာပါလေ 그래서 사도 바울이 내가 너희로 말씀으로 진리의 말씀으로 너희를 낳았다. 구원받은 것을 그렇게 표현했습니다. ဆိုတော့ပြီးတော့တမန်တော်ပေါလုကဆိုလို့ရှိရင်တမန်ကျမ်းအဖြစ်မွေးဖွားတယ်ဆိုပြီးတော့မှသင်တို့ကိုမွေးဖွားခဲ့တယ်ဆိုပြီးတော့မှတုံ့လုံးခဲ့ပါလေ 그래서 정말 진리의 성령이 내 안에 들어오지 않으면 구원받지 못하면 말씀을 분별을 못합니다. ဆိုတော့အရင်ဦးဆုံးတမန်ကျမ်းနှုတ်ဘတ်တော်ကိုယ့်အထက်မဝင်လာသေးဘူးဆိုလို့ရှိရင်နှုတ်ဘတ်တော်ပိုင်းခြားပြီးတော့မှမသိသေးဘူးကင်းချင်းပြေဝသေးတာဖြစ်တယ် 욥기 12장 11절에 보면 입이 이
이 맛을 분별합니다. ဆိုတော့ယောဘခန်းကြီး7အခန်းငယ်7ထဲမှာကြည့်လို့ရှိရင်ရှားကြတော့ကတွင်းကကြတော့ဒီအစာရဲ့အရသာကိုပိုင်းဖြတ်ပေးတာဖြစ်ပါ 쓰다 တယ် 먹다가 상하면 바로 우리가 안 먹잖아요. ဆိုတော့စားကြည့်လိုက်ပြီးတော့မှဒါပုတ်နေတယ်တိုးနေတယ်ဆိုလို့ရှိရင်ချက်ချင်းထွေးထုတ်ပလိုက်တာလေဟုတ်တယ်မလား 자, 입이 음식의 맛을 분별하는 것처럼 귀가 말씀을 분별하지 않느냐 그런 말씀이죠. ဆိုတော့ဒီရှားဆိုလို့ရှိရင်အရသာကိုပိုင်းခြားပေးသလိုနားလည်းပဲတမန်တရားကိုနှုတ်ဘက်တော်ပိုင်းခြားပေးရမဟုတ်ဘူးလားဆိုပြီးတော့မှပြောရပါတယ် 진리의 성령이 온 사람, 확실히 구원받은 사람 반드시 말씀 가운데로 인도하는 음성이 들리게 돼 있습니다. ဆိုတော့ကိုကတမန်တရားအထဲမှာဝင်လာပြီဆိုတာနဲ့တမန်တရားနေပြီးမှကိုနှုတ်ဘက်တော်ပိုင်းခြားပြီးတော့မှပြပေးရဖြစ်တယ် 그래서 구원받지 않으면 말씀을 분별을 못합니다. ဆိုတော့ကြောင့်မို့ကင်ချင်းမရသေးဘူးဆိုလို့ရှိရင်နှုတ်ဘက်တော်လည်းပဲမပိုင်းခြားတတ်ပါဘူး 자, 고린도전서 2장 가봅시다. တစ်ကောခန်းချင်းကိုကြည့်ကြအောင် 자, 고린도전서 2장 12절부터 여기 14절까지 읽어봅시다. တစ်ကောခန်းကြီးနဲ့အခန်းငယ်7ကနေပြီးတော့မှ14ထိတွေ့ဖတ်ကြအောင် 머리 많아. 14절까지요? 네. 자, 주변에 성경 없으신 분이 보이면 찾아주시는 게 성장한 교회의 모습입니다. ဆိုတော့ကဲရွကိုဘီနာမှာရှိတဲ့သူတွေကစမ်းစာမပါလာတာတို့ရှာမတွေ့ကြရဘူးဆိုလို့ရှိရင်ကုရှာပေးဖို့ရန်အတွက်ဆိုတော့ဒါအသင်းတော်ရဲ့ဇန်နီကူမောင်မတွေပြုရမယ့်အရာတစ်ခုလည်းဖြစ်ပါတယ် 자, 우리는 신령한 양식, 영적 양식을 먹고 있는 중이죠. ဆိုတော့ခုကျွန်တော်တို့ကစစ်မှန်တဲ့ဒီဝိညာဉ်ပိုင်းဆိုင်ရာအစာကိုစားနေတာဖြစ်တယ်လေ 근데 옆에서 지금 굶고 있는데 도와주는 게 당연하죠. အဲဆိုတော့ဘေးမှာရှိတဲ့သူကမစားနိုင်ပဲဖြစ်နေမယ်ဆိုလို့ရှိရင်အတိအကျကူညီပေးဖို့ရန်အတွက်လိုအပ်ပါတယ် 주변에 보시고 성경이 없으시면 가서 옆에 붙어서 도와주시는 게 엄마와 같은 교회인 겁니다. စားကြမလို့ဘေးမှာကြည့်ပြီးတော့မှကဲ၍စမ်းစာအောင်မရှိတဲ့သူရှိမယ်ဆိုလို့ရှိရင်ဘေးမှာတွဲထိုင်ပြီးတော့မှအတူတူကရှာပေးဖို့ရန်နဲ့ဆိုတော့အဲ့လိုပြုလုပ်တဲ့အရာကဆိုတော့ကိုကတကယ်ပဲမိခင်နဲ့တူရဲ့ဆိုတော့ညီကူမောင်မတွေဖြစ်မှာဖြစ်ပါတယ် 자, 여기 보면 신령한 일은 신령한 것으로 분별하느니라. ဆိုတော့ဒီမှာဆိုလို့ရှိရင်ဆိုတော့ဒီဖျားပြင်းနေနေတဲ့အရာဝိညာဉ်တော်မှာတပါအဘယ်သူများမသိဆိုပြီးတော့မှပြောရပါတယ် 자, 육에 속한 사람은 성령 일을 받지도 않을 뿐 아니라 미련하게 보이고 깨닫지 못한다 했죠. ဆိုတော့ဇာတိပဂတိနဲ့ဆက်ဆိုင်တဲ့သူဟာဆိုလို့ရှိရင်ဝိညာဉ်တော်အရာတို့ကိုမခံမယူပြီးတော့ထိုအရာတို့ဒီမိုက်မဲသောအရာဖြစ်သည်ဟုထင်တတ်၏ဆိုပြောရပါတယ် 자, 먼저 구원을 받게 되면 하나님의 말씀이 분별이 되고 그 말씀이 진리인지 아닌지 찾아갈 수 있는 힘이 기본적으로 있습니다. ဆိုတော့မိမိကအရင်ဆုံးကင်ချင်းရသွားပြီဆိုတာနဲ့ဆိုတော့တမန်တရားကဆိုတော့ကိုယ့်အတွက်ခွန်အားဖြစ်စီလားစစ်မှန်တဲ့အစာဖြစ်စီလားအဲ့ဒါကိုရှာတက်သွားတဲ့ဆိုတော့အရေးအချင်းရှိသွားတာဖြစ်တယ် 자, 그래서 구원을 확실히 받은 사람은 교회를 깨달아야 된다 했죠. ဆိုတော့အကြောင်းမလို့ကင်ချင်းရတဲ့သူကအသင်းတော်ဆိုတဲ့အရာကိုသဘောပေါက်သွားမှာဖြစ်ပါတယ် 그래서 오늘은 성경에 보면 교회를 이렇게 설명하는 많은 비유들이 있습니다. 그것들을 시간 되는 대로 배워보겠습니다. ဆိုတော့ဒီနေ့မှာအဓိကလေ့လာရမယ့်အကြောင်းအရာတွေကကြတော့ဆိုတော့စမ်းစာထဲမှာအသင်းတော်နဲ့ပတ်သက်ပြီးတော့မှနမူနာပေးပြီးပြောရတဲ့ဥပမာတွေအများကြီးရှိတယ်အဲ့ထဲမှာအချိန်ရရင်ရသလောက်အဲ့နမူနာတွေကိုလေ့လာသွားမှာဖြစ်ပါတယ် 자, 여기 고린도전서 12장 가봅시다. ဆိုတော့တစ်ကောခန်းကြီး7ကိုကြည့်ကြအောင် 자, 12장 27절에 보면 너희는 그리스도의 몸이요 지체의 각 부분이라 앞에 그렇게 설명하고 있죠. ဆိုတော့တစ်ကော7အခန်းငယ်29ထဲမှာဆိုတော့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ခရစ်တော်ရဲ့ကိုယ်ဖြစ်ပြီးတော့မှအတိအသည့်အင်္ဂါတော်ဖြစ်တယ်ဆိုပြီးပြောရပါတယ် 자, 그리고 12절, 13절 한번 읽어봅시다. ဆိုတော့ပြီးတော့အခန်းငယ်7နဲ့73တစ်ခါလောက်ဖတ်ကြအောင်
1장에 보면 하나님의 교회는 이런 건물이 아니라 거듭난 물이라고 되어 있습니다. ဆိုတော့ဒီကောရဲမှာကြည့်မယ်ဆိုလို့ရှိရင်ဖျားရဲ့အသင်းတော်ဆိုတာကဒီလိုမြင်နေရတဲ့အဆောက်အဦမဟုတ်ဘူးကင်ချင်းရတဲ့သူတွေဖြစ်တယ်ဆိုပြီးမှပြောတာပါလေ 자, 우리가 구원 받을 때 그리스도의 몸에 참여하게 되는 겁니다. ဆိုတော့ကျွန်တော်တို့ကင်ချင်းရသွားတဲ့အခါမှာခရစ်တော်ရဲ့ဒီအင်္ဂါအစိတ်အပိုင်းဖြစ်သွားတာဖြစ်တယ် 그럼 머리는 누굴까요? အဲဆိုဦးကောင်းကဘယ်သူဖြစ်မလဲ 목사 아닙니다. တင်းဦးဆရာမဟုတ်ပါဘူး 자, 에베소서 1장 가봅시다. အဖက်ခန်းကြီး1ကိုကြည့်ကြအောင် 자, 에베소서 1장 22절 23절입니다. အခန်းငယ်21ကနေ23ဖြစ်ပါတယ် 자, 로마 감옥에서 교회가 무엇인지, 교회가 얼마나 중요한지를 깨달으라고 감옥에서 편지를 쓴 내용이죠. ဆိုတော့တမန်တော်ပေါလုကနေပြီးတော့မှသူယောမမြို့မှာရှိတဲ့ထောင်ထဲမှာကြားတဲ့ချိန်တုန်းကအသင်းတော်ဆိုတဲ့အရာကိုသဘောပေါက်ဖို့ရန်အတွက်ရည်ပြီးခဲ့တဲ့ဩဝါဒစာဆောင်ဖြစ်ပါတယ် 내가 감옥에서 편지 썼으면 어떻게 썼을까요? ဆိုတော့ तू ကဒီဆိုတော့ထောင်ထဲရောက်နေတဲ့အခါမှာစာဆောင်ရေးတဲ့အခါဘယ်လိုမျိုးစာရေးခဲ့မလဲ 힘들어 죽겠다. ဆိုတော့ကိုတာဆိုလို့ရှိရင်တော့ပြင်ပန်းလို့သိမှာပဲလေ 먹을 것도 없고 ဆိုတော့စားစရာလည်းမရှိဘူး 너무 춥고 ဆိုတော့ပြီးတော့အေးလည်းအေးမှာပဲ 힘들어 죽겠다. 빨리 와달라. ဆိုတော့ပြင်ပန်းနေတဲ့အတွက်ကြောင့်မလို့ကိုတာစာရေးရင်ငါ့ကိုအမြင်လာခေါ်ပြီးအဲ့လိုစာရေးမှာပဲလေ 나는 그렇게 설 것 같은데 사도 바울은 완전히 우리 생각을 뒤집습니다. ဆိုတော့ကိုကြတော့အဲ့လိုမျိုးစာရေးနိုင်ပြီမဲ့လည်းပဲတမန်တော်ပေါလုကြတော့မတူဘူးကိုနဲ့လုံးဝပြောင်းပြန်ဖြစ်ပါတယ် 자, 하나님께 붙들린 사람이 무엇을 가장 중요하게 생각하고 무엇을 바라봐야 될지 우리는 좀 깨달아야 됩니다. ဆိုတော့ဖျားရဲ့ချုပ်ကင်ပေးခြင်းခံရတဲ့သူကဘယ်အရာကိုအဓိကထားစဉ်းစားပြီးတော့မှဘယ်အရာပေါ်မှာစိုးရင်ပြီးပူပန်နေတယ်လေအဲ့ဒါကိုကျွန်တော်လေ့လာအောင်မှာဖြစ်ပါတယ် 그래서 육신의 어려움, 육신의 감옥에 갇힌 게 안타까운 게 아니라 이 성경으로 보면 어딘가에 다 감옥 같은 데 갇혀 있어요. 이 밖에 자유로운 사람들이. ဆိုတော့ဒီဟိုခန္ဓာကြတော့ထောင်ထဲမှာကြောက်ရွံ့နေတဲ့အတွက်ကြောင့်မလို့တဏှာဆရာကောင်းတယ်လို့မြင်နိုင်တယ်ဒါမဲ့လည်းပဲဆိုတော့ဒီခန္ဓာချုံနှံခြင်းခံရတာထက်စမ်းစာအဖြစ်ကြည့်မယ်ဆိုလို့ရှိရင်အပြစ်မှာလွတ်လပ်စွာသွားလာနေပြီမဲ့လည်းပဲချုံနှံခြင်းခံရတဲ့သူတွေများစွာရှိနေတာဖြစ်ပါတယ် 죄의 감옥에 갇혀서 ဆိုတော့အပြစ်ရဲ့ထောင်ဆိုတဲ့နေရာမှာချုံနှံခြင်းခံနေရတယ် 진짜 소중한 게 뭔지를 못 봐요. ဆိုတော့ပြီးတော့တကယ်အဖို့တန်တဲ့အရာကဘယ်အရာလဲအဲ့ဒါကိုမမြင်နိုင် 돈의 노예인 것처럼 그것을 위해서만 살아가요. ပြီးတော့ငွေဆိုတဲ့ချုံနှံခြင်းခံရပြီးတော့မှအဲ့အရာရဲ့ကျွန်အနေနဲ့ပဲအသက်ရှင်နေရတယ် 세상 욕심을 위해서 막 쫓아가는데 다른 걸 볼 겨를이 없어요. 그냥 갇혀 있으니까. ဆိုတော့လောကရဲ့ဆိုတော့ဒီဟိုမြင်နေရတဲ့အရာနောက်ပဲလိုက်ပြီးတော့မှအဲ့အရာပဲကြည့်နေတဲ့အတွက်ကြောင့်မို့တခြားတကယ်အဖို့တန်တဲ့အရာတွေမမြင်နေရအောင် 그것도 바로 구원받았다는 사람이 말입니다. ဆိုတော့ဒါမဲ့ကိန်းစင်ရတဲ့သူတွေထဲမှာလည်းအဲ့လိုရှိပါတယ် 그래서 주일 아침 여기 딱 오면 이틀 동안 내가 뭐하다 왔냐. ဆိုတော့တနင်္ဂနွေရောက်လာပြီးတော့မှဒီနေရာမှာလာထိုင်ပြီးဆိုတာနဲ့ကိုကတပတ်တာလုံးဘာတွေလုပ်ခဲ့တယ်လဲ 자, 1장 22절 23절 읽어봅시다. ဆိုတော့အခန်းကြီး1အခန်းငယ်20နဲ့23ပြန်ဖတ်ကြအောင် 자, 구원받을 때 우리가 그리스도의 몸에 탁 달라붙는 겁니다. 참여하는 겁니다. ဆိုတော့ကိန်းစင်ရတဲ့အခါမှာကျွန်တော်တို့ကခရစ်တော်ရဲ့အင်္ဂါဖြစ်သွားပြီးတော့မှဒီကိုခန္ဓာထဲမှာပါဝင်သွားတဲ့အစိတ်ပိုင်းတစ်ခုဖြစ်သွားပြီဖြစ်ပါတယ် 그래서 교회를 깨달으라는 얘기는 교회당 왔다 갔다 하라는 얘기 아닙니다. ဆိုတော့အသင်းတော်ဆိုတော့သဘောပေါက်ဖို့လိုတယ်အဲ့ဒါကဆိုတော့ဒီဖျားကြောင်လာပါပြီးတော့မှဆိုတော့ဟိုပုံမှန်သွားလာပြီးပါအဲ့လိုမျိုးစားအတိတ်ပဲမဟုတ်လေ 교회는 예수님이 머리로 계십니다. ဆိုတော့အသင်းတော်ဆိုတာကဥကောင်းကခရစ်တော်ပဲဖြစ်တယ် 그래서 확실히 교회를 깨달은 사람은 교회 안에서 막 목소리를 크게 낼 수가 없어요. ဆိုတော့အဲ့ဒါကိုအတိအကျသဘောပေါက်တဲ့သူဟာဆိုရင်အသင်းတော်ထဲမှာစိတ်တန်ကြဆိုတော့ကိုယ့်ကိုပြောချင်တယ်လို့ပြောပြီးတော့မှမသွားလာ 목사도 머리가 아닙니다. ဆိုတော့တင်းဦးဆရာလည်းပဲဥကောင်းမဟုတ်လေ 그냥 입의 역할을 하는 겁니다. ဆိုတော့နှခမ်းရဲ့အင်္ဂါအစိတ်ပိုင်းနေနဲ့ပဲသူကလှုပ်ဆောင်ပေးနေတာဖြစ်တယ် 그래서 이 자리가 두려워요. ဆိုတော့အားကြောင့်အမှန်ဆိုဒီလိုနေရာတော့မှဆိုတော့ကြောက်ရွံ့စရာကောင်းတာဖြစ်ပါတယ် 사도 바울도 내가 너에게 나를 전하는 게 나를 전파하는 게 아니라 주 되신 것 주님을 전파한다고 했습니다. ဆိုတော့တမန်တော်ပေါလုတော်မှာဆိုတော့ तू ကပြောတဲ့အခါမှာသူ့ကိုယ်သူပြောတာမဟုတ်ပဲနဲ့ဆိုတော့ဒီဥကောင်းဖြစ်တဲ့သခင်ဖျားရဲ့အလိုနဲ့အညီပြောတယ်ဆိုပြောတာပါလေ 이 입은 머리의 생각을 전달하는 역할밖에 없죠. ဆိုတော့နှခမ်းကိုကြည့်မယ်ဆိုလို့ရှိရင်ဆိုတော့ဥကောင်းကပြောချင်တဲ့စကားကိုပဲပြောပြရလေဟုတ်တယ်မလား 목사가 그런 겁니다. ဆိုတော့တင်းဦးဆရာလည်းပဲအဲ့လိုပုံကိုဖြစ်ပါလေ 목사는 교회의 주인이 될 수도 없고 주인은
예수님입니다. ဆိုတော့သင်းအောင်ဆရာကအသင်းတော်ရဲ့ဦးခေါင်းမဖြစ်နိုင်သလိုဦးခေါင်းကဆိုလို့ရှိရင်သခင်ဖျားတစ်ပါးတည်းပဲဖြစ်ပါတယ် 여기 허리 역할, 손의 역할, 발의 역할 하시는 분 있죠. ဆိုတော့ဒီထဲမှာရှိတဲ့သူတွေထဲမှာလည်းပဲဆိုတော့ကိုကခါရဲ့နေရာလက်ရဲ့နေရာခြေထောက်ရဲ့နေရာလုတ်ပြရတဲ့သူတွေရှိလိမ့်မယ် 생각하는 대로 지금 손발이 움직이는 겁니다. 지금. ဆိုတော့အခုစဉ်းစားတဲ့အတိုင်းလက်တွေခြေထောက်တွေကရွေ့ရနေတာဖြစ်ပါတယ် 교회는 주님의 생각, 주님의 뜻이 있어요. 머리에 뜻이 있다고. ဆိုတော့အသင်းတော်လည်းပဲဦးခေါင်းရဲ့အလိုဆိုတာရှိပြီးတော့မှဦးခေါင်းကစေခိုင်းတဲ့အရာတွေရှိနေတယ် 주님이 가장 기뻐하는 게 뭐라고 했어요? ဆိုတော့သခင်ဖျားတကယ်ပဲဝမ်းမြောက်နှစ်သက်တဲ့အရာဘာဖြစ်မလဲ 어인 99이 모여서 찬송 부르는 것보다 더 기뻐하는 게 있다고 했죠. ဆိုတော့ဒီဖြောင့်မတ်တဲ့သူတွေဆိုတော့ဒီများစွာသောသူတွေကချီးမွမ်းတဆင့်ဆိုတာထပ်ပို့ပြီးတော့မှသူနှစ်သက်သဘောကျတဲ့အရာရှိရဆိုပြောရပါတယ် 그게 뭐죠? အဲ့ဒါဘာဖြစ်မလဲ 하나님 믿는다고 여기 앉아 있잖아. ဆိုတော့ဖျားသခင်ယုံကြည်ဆိုပြီးတော့မှဒီနေရာမှာထိုင်နေကြဖြစ်ပါတယ် 그럼 하나님 뭘 가장 기뻐하는지 알아야 될 거 아니에요? ဆိုတော့အဲ့ဆိုမိမိကဖျားကဘယ်အရာကိုနှစ်သက်ဆုံးဝမ်းမြောက်ဆုံးလဲသိဖို့လိုအပ်ပြီ 하나님 뭘 가장 기뻐해요? ဆိုတော့ဘယ်အရာကိုဖျားကနှစ်သက်ဝမ်းမြောက်ဆုံးလဲ 교회 나오는 거? ဖျားเจ้าလာတဲ့အရာလား 헌금하는 거? အလူငွေထည့်တာလား 뭘 가장 기뻐한대요? ဆိုတော့ဘာကိုအနှစ်သက်ဝမ်းမြောက်ဆုံးလဲ 양공교회 수준 다 나타납니다 이제. ဆိုတော့ရန်ကုန်တင်းတော်မှာရှိတဲ့သူရဲ့အရေးချင်းစစ်ထုံနေတာဖြစ်ပါတယ် 빨리 얘기해봐요. 뭘 가장 기뻐해요? ဆိုတော့မြန်မြန်ဖြေပြီးတော့လေဘာကိုဖျားအနှစ်သက်ဝမ်းမြောက်ဆုံးဖြစ်မလဲ 제일 기뻐하는 거. ဆိုတော့ဖျားကအနှစ်သက်ဝမ်းအမြောက်ဆုံးသောအရာချွန်ဒ 자 누가복음 15장 လူကအခန်းကြီး15 일단 봅시다. 이거 ကျ 잡아놓고. န်ခုနနေရာကိုမှတ်ထားပြီးခင်နော် 부모님이 가장 기뻐하는 게 뭐예요? ဆိုတော့မိဘတွေဆိုလို့ရှိရင်ဆိုတော့သူတို့အနှစ်သက်ဆုံးသောအရာဘာဖြစ်မလဲ 자기 부모님 말이에요. ကိုမိဘဆိုလို့ရှိရင်ရော 네? 자기 부모님 뭘 가장 기뻐해요? ကိုမိဘဆိုလို့ရှိရင်ဘာကိုအနှစ်သက်ဆုံးဖြစ်မလဲနားထောင်နော် 아니 자기 아버지, 자기 육신의 아버지 ခြားကြီးကမိုက်ကြည့်နေ 말 듣는 거요. 또 다른 아버지는 တ 어떠신가요? ခြားဖခင်တွေဆိုရင်ရောဘာနှစ်သက်မယ်ထင်လဲ 우리 아버지, 우리 어머니는 뭘 가장 ကို့အ 기뻐해요? ဖေကို့မိသားဆိုလို့ရှိရင်ဘာကိုနှစ်သက်ဝမ်းမြောက်မယ်ထင်လဲဟမ်မိုက်ကြည့် 자 15장 여기 7절 한번 읽어봅시다. လူကာခန်းကြီး15ချစ်ကြ 네. အခန်းငယ်9ကိုဖတ်ကြအောင် 10절도 읽어봅시다. အခန်းငယ်10ကိုလည်းဖတ်ကြအောင် 자 주님의 생각, 주님의 뜻은 오로지 죽은 영혼 살리는 게 가장 기뻐하는 거라 했으니까 그걸 위해서 몸이 움직여야 되겠죠. ဆိုတော့ဖျားကအနှစ်သက်ဝမ်းမြောက်ဆုံးသောအရာကတည်ဆုံးတဲ့ဝိညာဉ်လုံးပြန်ပြီးတော့မှမွေးဖွားလာတဲ့အရာကင်ချင်းရတဲ့အရာကိုနှစ်သက်ဆုံးဝမ်းမြောက်ဆုံးဖြစ်ပြီးတော့မှအဲ့ဒီအရာအတွက်ကျွန်တော်တို့အင်္ဂါတွေအကုန်လုံးလှုပ်ဆောင်ပေးနေရတာဖြစ်ပါတယ် 그래서 교회의 모든 초점은 정말 하나님의 교회라면 주님이 가장 기뻐하는 쪽으로 포커스가 딱 맞춰져 있어야 됩니다. ဆိုတော့အကြောင်းလို့တကယ်ပဲစစ်မှန်တဲ့အသင်းတော်ဆိုလို့ရှိရင်ဖျားကဘယ်အရာကိုနှစ်သက်ပြီးတော့မှဝမ်းမြောက်လဲအဲ့ဒီအရာပေါ်မှာအဓိကပြစ်မှတ်ထားပြီးတော့မှအဲ့ဒီအရာအတွက်အသက်ရှင်သွားရမှာဖြစ်ပါတယ် 정말 하나님이 머리로 계신 교회라면 정말 주님의 뜻을 받드는 게 맞죠. ဆိုတော့ဒီသခင်ဖျားဦးကောင်းနေနဲ့တတ်မှတ်ထားတဲ့အသင်းတော်ဆိုလို့ရှိရင်သခင်ဖျားရဲ့အလိုတိုင်းလိုက်ရှောက်တော့မှာဖြစ်တယ်လေ 그래서 우리가 먹든지 마시든지 가장 해야 될 것 중에 하나가 우리가 죽은 영혼을 살리는 쪽으로 우리가 삶을 초점에 맞춰야 되는 겁니다. ဆိုတော့အကြောင်းကျွန်တော်ကစားတော်၎င်းတောက်တော်၎င်းမိသည့်မှုအပြုတော်၎င်းဖျားရဲ့ဘုံအတီကိုထောက်တဲ့အရာထက်ပို့ပြီးတော့မှတန်မိုးထားပြီးအသက်ရှင်ရမယ့်အရာဆိုလို့ရှိရင်ဆိုတော့တည်ဆုံးရဲ့ဝိညာဉ်တွေကိုအဓိကထားပြီးတော့မှအသက်ရှင်တဲ့အရာဖြစ်ပါလေ 그래서 교회를 그리스도의 몸으로 그렇게 표현을 하는 겁니다. ဆိုတော့အကြောင်းမလို့လည်းပဲအသင်းတော်ကိုခရစ်တော်ရဲ့ခန္ဓာအနေနဲ့ခံနိုင်ပြီးတော့မှပြောတာဖြစ်ပါလေ 제가 예전에 친구 한 명이 이제 소아마비가 있었습니다. ဆိုတော့ဒီကျွန်တော်ရဲ့တငယ်ချင်းအရင်တော့ဗောနော်တငယ်ချင်းတစ်ယောက်ထဲမှာဆိုတော့ဒီကိုင်ကမတန်ဆန်းတဲ့တက်ကြောင့်မလို့ तू ကဆိုတော့sign language နဲ့ပြောရတဲ့သူတစ်ယောက်ရှိခဲ့ပါတယ် 근데 밥을 먹으면 이제 막 다 흘려요 거의. ဆိုတော့ तू ဆိုလို့ရှိရင်ဆိုတော့ထမင်းစားလို့ရှိရင်လည်းပဲမဝါးနိုင်တဲ့အတွက်ကြောင့်မလို့ထည့်လိုက်ပြီဆိုလို့ရှိရင်အကုန်လုံးပြန်ပြီးတော့ရှမ်းကြလာတယ် 자기는 먹고 싶은데 ဆိုတော့ तू ကတော့စားခြင်းတယ် 올리다 보면 거의 반이 다 흘려요. ဆို
ဆိုဒါမဲ့လည်းပဲတဇွန်းစားလို့ရှိတဝက်လောက်ကကြတော့ပြန်ပြီးတော့ပြုတ်ကျသွား 그래서 식당에 가면 국물에다가 항상 밥을 무조건 말아달라고 합니다. ဆိုတော့အားကြောင့်မလို့ဆိုင်မှာသွားပြီးစားပြီးဆိုတာနဲ့ဆိုအရည်ထဲမှာထမင်းကိုရောပြီးနေပြီးတော့စားရတယ် 먹고 싶은 게 있어도 이게 사람 눈이 때문에 잘 못 먹는데. ဆိုတော့ပြီးတော့ဟိုသူစားခြင်းပြီးမဲ့လည်းပဲတခြားသူတွေအမြင်ရှိတဲ့အခါမှာစိတ်တန်းကြလည်းမစားနိုင် 그러면서 내보고 야, 너 맛있는 거 마음대로 먹을 수 있으니까 참 좋겠다. ဆိုတော့ကျွန်တော်ကြည်တိုင်းသူဘယ်လိုပြောလဲဆိုလို့ရှိရင်ဆိုနေရကြတော့ဆိုအရသာရှိတဲ့အစားအစာနေစားခြင်းတဲ့အစားအစာကိုစိတ်တန်းကြစားနိုင်တဲ့အရာကိုကြည့်ပြီးတော့မှငါအားကြတယ်ဆိုပြီးပြောပါလေ 나는 먹고 싶은데 ဆိုတော့ तू ကတော့စားခြင်းနေတယ် 몸이 말을 안 들어. ဆိုတော့ဒါမဲ့ခန္ဓာစကားနားမထောင် 그래서 막 화가 나서 숟가락도 던질 적도 있대. အခါမှာ तू ဒေါသထွက်ပြီးတော့မှဇွန်းနေဘာလို့လည်းပဲလွတ်ပစ်တဲ့အခါရှိတယ် 물론 그것 때문에 하나님을 만났습니다. ဆိုတော့ဒါမဲ့ तू အဲ့လိုမျိုးစားဖြစ်လို့လည်းပဲဖះနဲ့တွေ့ခဲ့ရပါတယ် 자, 그런데 교회가 불순종하면 어떨까요? ဆိုတော့အဲ့လိုမျိုးစားပဲအသင်းတော်ကအကယ်၍မနာခံတဲ့အမှုပြုမယ်ဆိုလို့ရှိရင်ဘယ်လိုဖြစ်မလဲ 집어 던지겠죠. 화가 나서. ဆိုတော့ဒေါသထွက်ပြီးတော့မှလွတ်ပစ်တဲ့အရာကြီးလုံးမှာဖြစ်ပါတယ် 하나님이 기뻐하는 게 있잖아요. ဆိုတော့ဖះဝမ်းမြောက်နှစ်သက်တဲ့အရာရှိတယ် 하나님은 교회를 통해서 몸을 통해서 그 일을 하길 원하잖아요. ပြီးတော့ဖះကအသင်းတော်အဖြစ်သူ့ရဲ့ကိုယ်င်္ဂါတွေအဖြစ်ဒီရောက်လှုပ်စေခြင်းတယ် 자, 머리가 명령합니다. ဆိုတော့ဥကောင်းနေပြီးတော့အမိတ်ပေးလိုက်ပါ 나 တယ် 지금 물 먹고 싶어. ဆိုတော့ငါအခုရေတောက်ခြင်းတယ် 근데 이게 먹을 수가 없어요, 이게. ဆိုတော့ဒါမဲ့အခုမတောက်နိုင် 기분이 어떨 것 같습니까? အဲ့ဆိုစိတ်ထဲမှာဘယ်လိုခံစားရမလဲ 자, 순종하는 교회가 되지 않으면 하나님을 그렇게 힘들게 하는 겁니다. ဆိုတော့မနာခံတဲ့အသင်းတော်ဆိုလို့ရှိရင်ဖះသခင်ပို့ပြီးတော့မှပင်ပန်းအောင်လုပ်နေတာဖြစ်ပါလေ 그리고 나는 이게 먹고 싶은데 ဆိုတော့ငါဒီဟာကိုတောက်ချင်နေတာ 엉뚱한 거를 자꾸 갖고 와요. ဆိုတော့ဒါမဲ့မဟုတ်တဲ့ဟာကိုယူလာနေတယ် 그러면 내가 지금 뭘 원하는지도 모르겠냐? ဆိုတော့အဲ့ဆိုရင်ငါအခုဘာလို့လိုချင်နေရလဲမသိဘူးလား 아니 네 생각 말고 내가 기뻐하는 거를 좀 주면 안 되겠냐? ဆိုတော့နေစဉ်းစားတဲ့အရာနေပြီးချင်တဲ့အရာကိုပေးနေရမဟုတ်ပဲနဲ့ငါနှစ်သက်ဝမ်းမြောက်တဲ့အရာကိုပေးလို့မရဘူးလား 많은 사람들이 하나님을 사랑한다 하지만은 자기 생각대로 하나님을 믿기도 합니다. ဆိုတော့များစွာသောသူတွေကဖះကိုချစ်တယ်လို့ပြောပြီးမဲ့လည်းပဲကိုယ်စိတ်တိုင်းကြအတိုင်းဆိုတော့ဖះနှစ်သက်မဲ့ထင်ပြီးတော့မှကိုယ့်ကိုယ်လုံနေတာဖြစ်တယ် 성경하고 달라요. ဆိုတော့စမ်းစာနဲ့မတူညီပဲနဲ့ 주님의 생각하고 달라요. ဖះရဲ့အတွင်းနဲ့မတူညီပဲနဲ့ 우리 하나님 이거 좋아할 거야. ဆိုတော့ဖះကတော့ဒါကိုတော့နှစ်သက်မှာပါ 아니 나는 이게 먹고 싶다니까. ဆိုတော့ဒါမဲ့ဖះကငါဒါကိုတောက်ချင်နေတာ 그냥 우리 아버지 이거 좋아해. ဆိုတော့မဟုတ်ဘူးဖះကဒါကိုကြိုက်မှာပါ 육신의 부모도 싫어합니다. ဆိုတော့လူခန္ဓာမိဘတွေလည်းပဲဇာတိမိဘတွေလည်းပဲအဲ့ဒီအတိုင်းပဲလေ 자, 하나님 아버지 뭘 기뻐하는지 뭘 좋아하는지 이미 다 기록해놨습니다. 3,500전에 끝났습니다. 이거. ဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း3500တွေကစမ်းစာထဲမှာဆိုတော့ကိုယ့်ရဲ့ဝိညာဉ်ဖခင်ဖြစ်တဲ့ဖះကဘာလို့နှစ်သက်ပြီးဘာလို့သဘောကျလဲဆိုတော့ရေးထားပေးတယ်စမ်းစာထဲမှာ 자, 우리가 성경을 모르고 하나님 뜻을 모르고 교회를 못 깨달으면 자기 마음대로 주님을 잘 섬기다 생각하지만 하나님은 슬퍼하실 수 있습니다. ဆိုတော့ဒါမဲ့ကိုကစမ်းစာကိုသဘောမပေါက်စမ်းစာကိုနားမလည်ဘူးဆိုလို့ရှိရင်ကိုယ့်ကိုယ်တော့စူးစမ်းလုပ်နေရထင်ရပေမဲ့ဖះကမနစ်သက်တာမျိုးစားလည်းပဲဖြစ်သွားနိုင်တယ် 그래서 몸이 하나이듯이 전 세계 교회가 정말 구원받은 사람이 생기면 하나님 보실 때는 하나의 교회입니다. ဆိုတော့ 하나입니다. ဒီခန္ဓာကတစ်ခုတည်းပဲရှိတာဖြစ်တယ်လေအစိတ်ပိုင်းနဲ့အကုန်လုံးပေါင်းဆက်ပြီးတော့အဲ့လိုပဲအခုအသင်းတော်တွေအများကြီးရှိနေပေမဲ့လည်းပဲဖះရဲ့အမြင်မှာခန္ဓာတစ်ခုတည်းဖြစ်ပါလေ 그러면 내가 교회에 붙어 있는지 떨어져 있는지 어떻게 할 수 있냐? ဆိုတော့အဲ့ဆိုရင်ကိုကခန္ဓာမှာတွေ့ကပ်နေသလား၊ကွာကျနေသလားအဲ့ဒါကိုဘယ်လိုသိနိုင်လဲ 그냥 눈으로는 안 보여. 교회 다 나와 있으니까. ဆိုတော့အကုန်လုံးကတော့ဖះเจ้าရောက်နေတဲ့အတွက်ကြောင့်မလို့မျက်လုံးနဲ့ကြည့်ပြီးတော့မသိနိုင် 근데 하나님의 말씀으로 보면 내가 정말 하나님 앞에 붙어 있는지 떨어져 있는지 알 수 있습니다. ဆိုတော့ဒါပေမဲ့ဖះရဲ့နှုတ်ဘတ်တော်နဲ့ကြည့်မယ်ဆိုရင်ကိုကတွေ့ကပ်နေသလား၊ကွာကျနေသလားအဲ့ဒါကိုသိနိုင်တယ် 자, 고린도전서 12장 다시 가보겠습니다. တစ်ကောစနစ်ကိုပြန်ကြအောင် 자, 시간 되면 12장 다 나중에 읽어보시고요. ဆိုတော့နောက်ပိုင်းအချိန်ရလို့ရှိရင်တစ်ကောစနစ်ဆိုတော့ဒီတစ်ခန်းလုံးဖတ်ကြည့်ဖို့ရန်အတွက် 자, 여기 25절부터 26절 한번 읽어봅시다. ဆိုတော့အခုလောဆယ်အခန်းငယ်25နဲ့26ကိုဖတ်ကြအောင် 어때띠 안 보이네. 어때띠가 안 보이네. 자, 몸이 하나인지 예전에 그 상둥이 이렇게 몸은 하나인데 이렇게 머리만 이렇게 두 개 달린 애가
태어난 적이 있었습니다. 실제로. ဆိုဟိုအရင်တော့ကဆိုဒီခန္ဓာကတော့တစ်ခုတည်းပဲဒါပေမဲ့ခေါင်းနှလုံးပါတယ်ဆိုကလေးလေးကိုမွေးလာတဲ့အရာရှိခဲ့ပူပါတယ် 이게 한 명이냐 두 명이냐 이게 ဆိုအဲ့ဆိုလို့ရှိရင်ဆို तू ကတစ်ယောက်လားနှစ်ယောက်လား 한 명이 두 명이에요. 머리는 두 개인데 몸은 붙어 있고. ခန္ဓာကတော့ကက်နေတာဖြစ်တယ်လေခေါင်းကနှလုံးပါတယ်အဲ့ဆိုတစ်ယောက်ဖြစ်မလားနှစ်ယောက်ဖြစ်မလား 그때 누가 말하기를 한 곳을 찔러봐라. ဆိုအခါမှာတစ်ယောက်ကပြောလိုက်တယ်ဆိုတစ်ဖက်ဘက်ကိုသွားပြီးတော့မှထိုးကြည့်လိုက် 자 이렇게 붙어 있는데 여기 찌르면 여기는 웃고 있고 여기는 아야 하는데 여기는 웃고 있으면 이거는 남인 거예요 남. ဆိုအကယ်၍နှစ်ယောက်ကဆက်နေရလေဒါပေမဲ့လည်းပဲတစ်ဖက်ကိုသွားပြီးတော့မှထိုးကြည့်လိုက်တဲ့အခါမှာအဲ့ထူကန်ရတဲ့ဘက်ကတော့နာလို့អော်လိုက်တယ်ဒါပေမဲ့တစ်ဖက်ကျတော့ရည်နေအဲ့ဆိုရင်တော့မတူနှစ်ယောက်ဖြစ်တယ် 자 형제 자매가 시험에 걸려서 무슨 이유 때문인지 오늘 못 나왔어요. ဆိုတော့ဒီဘက်မှာရှိတဲ့ညီကိုမောင်မတွေထဲမှာတယောက်ကစုံစမ်းစင်ခံရပြီးတော့ပဲဖြစ်ဖြစ်မလာနိုင်ဘူးဆိုတော့ तू ကမရောက်လာဘူး 전화 한 통 안 해. ဆိုတော့ဒါပေမဲ့ဖုန်းတစ်ချက်တောင်သွားမဆက် 신방도 안 가. အိမ်လဲတာလည်းမသွား 관심도 없어. စိတ်လည်းမဝင်စားဘူး 자기야 뭐든지 말든지. ဆိုတော့ तू က तू ဟိုစားစားမစားစား 자, 이 사람은 붙어 있는 사람이요 떨어진 사람이요. အဲ့ဆိုရင်ဒီလူကတွဲကပ်နေတဲ့သူလား၊ကွာကြနေတဲ့သူလား 말씀을 통해서 보면 떨어진 겁니다. ဆိုတော့နှုတ်ဘတ်တော်အဖြစ်ကြည့်မယ်ဆိုလို့ရှိရင်ဒီလူလည်းကွာကြနေတဲ့သူပဲဖြစ် 자, ပါတယ် 한 지체가 고통을 받으면 모든 지체도 고통받도록 돼 있습니다. ဆိုတော့ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုကနာကျင်ပြီဆိုတာနဲ့အကုန်လုံးကနာကျင်ပြီးခံစားရမှာပဲ 손가락 끝에 가시 하나 박혀도 온몸이 초점이 일로 가 있습니다. ဆိုတော့လက်ချောင်းရဲ့ထိတ်ကလေးမှာအဆူးလေးသွားဆူးမိတာမှတကူလုံးကနာကျင်နေရတယ်လေ 나는 정말 이 몸된 교회 가운데 주님의 몸된 가운데 붙어 있습니까? 떨어져 있습니까? အဲ့ဆိုကိုရောဒီခန္ဓာဖြစ်တဲ့အသင်းတော်ထဲမှာဆိုတော့တကယ်ပဲတွေ့ကပ်နေရလားဒါမှမဟုတ်လို့ရှိကွာကြနေရလား 오늘 끝나고 ဆိုတော့ဒီနေ့ပြီးသွားလို့ရှိရင် 전화하셔요. ပြန်ပြီးတော့မှဖုန်းဆက်ရမယ့်သူတွေဖုန်းဆက်ပါ 진짜 교회가 뭡니까? ဆိုတော့တကယ်စစ်မှန်တဲ့အသင်းတော်ဆိုတာပါလေ 진짜 주님이 하나라는 건 뭡니까? ဆိုတော့တကယ်ပဲဖျားအားဖြစ်တစ်လုံးတစ်ဝရဲဖြစ်တယ်ဆိုတာကဘာလဲ 형제 자매가 무슨 어려움이 있는지 무슨 겪고 있는지 기도해주고 도와주는 게 맞잖아요. ဆိုတော့ညီကိုမောင်မတွေကဘလို့ခက်ခဲရှိနေလဲဘလို့မျိုးစားဆိုတော့သူတို့တွေဟိုစိတ်ဆင်းရဲနေရလဲအဲ့ဒါကိုသိအောင်လုပ်ပြီးတော့မှကူညီပေးတဲ့အရာပဲဖြစ်ပါတယ် 교회를 내가 안 나갔는데 아무도 연락이 없어. ဆိုတော့အကယ်၍ကိုကအသင်းတော်မရောက်ဖြစ်ဘူးဒါမဲ့လည်းပဲတယောက်မှကိုမဆက်သွယ်လာဘူး 그러면 나는 필요 없는 사람인가 보다. ဆိုတော့အဲ့ဆိုဘလို့ခံစားရမလဲအာငါကတော့မလိုအပ်တဲ့သူတယောက်ပါပဲဆိုပြီးတော့ 내가 너무 아파서 교회를 못 갔는데 ဆိုတော့ကိုကနေမကောင်းဖြစ်ပြီးတော့မှအသင်းတော်မသွားနိုင်ဘူး 아무도 관심이 없네. ဒါမဲ့တယောက်မှကိုကိုလည်းပဲဆိုစိတ်ဝင်စားပေးတာမရှိဘူး 나는 필요 없는 사람인가 보다. ဆိုတော့အဲ့ဆိုရင်အာငါမလိုအပ်တဲ့သူတယောက်နဲ့တူတယ် 그런 거 안 겪어보셨습니까? အဲ့လိုမျိုးစားမခံစားဘူးလား 사람이 한 지체가 고통을 받으면 반드시 하나라면 모든 지체가 고통을 받도록 돼 있습니다. ဆိုတော့အင်္ဂါစိတ်ပိုင်းဖြစ်နေတဲ့အခါမှာဆိုတော့ဒီစိတ်တစ်ပိုင်းကနာနေလို့ရှိရင်ဆိုတော့ကျန်တဲ့ခန္ဓာကိုယ်တစ်ခုလုံးနာတဲ့အရာကတဘာဝပဲဖြစ်ပါတယ် 그리고 한 지체가 영광을 받으면 모든 지체도 즐거워야 돼요. ဆိုတော့ပြီးတော့အင်္ဂါစိတ်ပိုင်းတစ်ခုကဘုံတည်ကိုခံစားရပြီဆိုလို့ရှိရင်ကျန်တဲ့အင်္ဂါစိတ်ပိုင်းအကုန်လုံးကဝမ်းမြောက်တာဖြစ်တယ် 어떤 형제가 잘 됐어요. ဆိုတော့ညီကိုတယောက်ကကောင်းစားသွားတယ်ထား 배가 아파갖고 막 아이고 배가 아파 속상해. ဆိုတော့ဒါပေမဲ့ကိုကမနာလို့စိတ်ထဲမှာမနာလို့တဲ့စိတ်တွေနဲ့ကိုယ်ကစိတ်မကောင်းဖြစ်နေ 이 사람은 붙은 거예요, 떨어진 거예요. အဲ့ဆိုဒီလူကတွေ့ကပ်နေရလား၊ကွာကြနေရလား 스스로가 답을 아셔야 합니다. ဆိုတော့ကိုအဖြေသိနေမှာဖြစ်ပါတယ် 자, 교회는 우리가 구원받을 때 교회 안에 탁 한 몸에 참여하게 되는 겁니다. ဆိုတော့အသင်းတော်ဆိုတာကကိုကင်ချင်းရတဲ့အခါမှာဆိုတော့ဒီခန္ဓာကိုယ်တစ်ခုထဲမှာတွေ့ကပ်ပြီးတော့မှတရှိသွားတာဖြစ်ပါတယ် 그래서 이 몸은 정말 이 머리의 뜻을 순종해서 주님이 기뻐하는 쪽으로 움직이는 교회가 아름다운 교회, 칭찬받는 교회예요. ဆိုတော့အားကြောင့်မလို့ဒီခန္ဓာကိုယ်အစိတ်ပိုင်းညာဆိုရင်ဥကောင်းရဲ့အလိုနောက်လိုက်ပြီးတော့မှအသေးချာလိုက်လုပ်ပေးတဲ့အခါမှာအရင်မလက်ပတ်တင်တဲ့ကိုင်္ဂါတစ်ခုဖြစ်သွားမှာဖြစ်ပါတယ် 자, 요한복음 15장 가봅시다. ယောဟန်15ကိုကြည့်ကြအောင် 15장 여기 1절부터 6절까지만 읽어봅시다. အခန်းငယ်1ကနေပြီးတော့မှ6ထိတွေ့ရင်ဖတ်ကြည့်အောင် 이
ဒါနောက်နမူနာတစ်ခုအနေနဲ့စပြစ်ဥယျာဉ်ကိုအသင်းတော်အနေနဲ့ခိုင်းနိုင်ပြီးတော့မှပြောရတာဖြစ်ပါတယ် 자, 그 농부는 자, 바로 하나님 아버지죠. ဆိုတော့ဥယျာဉ်ဆောက်ဖြစ်တဲ့ဥယျာဉ်ကိုပြုပြင်ပေးရတဲ့သူဟာဆိုလို့ရှိရင်ဖျားသခင်ကိုယ်တိုင်ပဲဖြစ်ပါတယ် 참 포도나무인 예수님을 딱 심어놨습니다. ဆိုတော့စစ်မှန်တဲ့စပြစ်နွယ်ပင်ဖြစ်တဲ့သခင်ယေရှုကိုစိုက်ပျိုးလိုက်တယ် 자, 그 다음에 구원받는 사람은 반드시 예수님께 붙어 있을 때 열매를 많이 맺는다고 얘기하죠. ဆိုတော့ပြီးတော့ကင်ချင်းရတဲ့သူတွေကဆိုလို့ရှိရင်အကိုင်းအနေနဲ့တွေ့ကပ်ပြီးတော့မှတရှိတဲ့အချိန်မှာအသီးတွေကိုတီးမယ်ဆိုပြောတာပါတယ် 나는 가지요, 구원받을 때. ဆိုတော့ကိုကကင်ချင်းရတဲ့ခါမှာအကိုင်းအခက်ဖြစ်သွားပြီ 나를 통해서 열매를 많이 맺을 때 하나님이 영광 받으시고 기뻐하십니다. ဆိုတော့ကိုကအဖြစ်အသီးတွေအများကြီးတီးတဲ့အခါမှာဖျားသခင်ရဲ့ဘုန်းတရားထင်ရှားမှာဖြစ်ပါတယ် 그래서 8절에 너희가 과실을 많이 맺으면 우리 아버지께서 영광 받으십니다. အဲကြောင့်အခန်းငယ်၈ထဲမှာကြည့်မယ်ဆိုရင်သင်တို့ဒီများစွာသောအသီးကိုတီးသောအဖြစ်ငါခမည်းတော်ဒီဘုန်းထင်ရှားတော်မူ၍ဆိုပြီးတော့ပြောရတယ် 내가 삶 속에 열매가 안 맺히면요 하나님이 영광 받으실 수가 없습니다. ဆိုတော့ကိုကအသက်တာထဲမှာအသီးမတီးဘူးဆိုလို့ရှိရင်ဖျားရဲ့ဘုန်းလည်းပဲမထင်ရှားတော့ 자, 주기도문에 하나님 이름을 거룩히 여기고 영광 받기를 원하는 기도가 있죠. ဆိုတော့ခင်ယေရှုဆုတောင်းနဲ့ဆိုတော့ဒီဆုတောင်းပြခဲ့တဲ့အထဲမှာဖျားရဲ့ဘုန်းတွေထင်ရှားစေပါဆိုပြီးမှဆုတောင်းတာရှိပါတယ် 말로만 그걸 달달 외운다고 하나님 기뻐하는 게 아니고 내 삶 속에서 내가 열매 맺을 때 하나님이 영광 받으시는 겁니다. ဆိုတော့အဲ့ဆုတောင်းချက်တွေကိုကလိုက်ပြီးတော့အလွတ်ချက်ပြီးတော့ယူနေရမှာမဟုတ်လေကိုယ့်ရဲ့အသက်တာထဲမှာလက်တွေ့အဲ့အရာကိုအတီးတီးရဲ့အနေနဲ့အတီးတီးရဲ့အရာအနေနဲ့ပြောင်းလဲပြရမှာဖြစ်တယ် 그래서 가지의 책임은 붙어 있는 겁니다. ဆိုတော့အားကြောင့်မလို့အကိုင်းအနေနဲ့လှုပ်ဆောင်ရမယ့်တာဝန်ကတွေ့ကပ်နေတဲ့အမှုဖြစ်ပါတယ် 그리고 자라나게 하고 열매 맺는 거는 이제 주님의 책임이죠. ဆိုတော့ပြီးတော့ကြီးထွားအောင်လုပ်ပေးတဲ့အရာအတီးတီးအောင်လုပ်ပေးတဲ့အရာကကြတော့ဖျားရဲ့တာဝန်ဖြစ်တယ် 자, 그래서 사도행전을 보면 사도 바울이 굳은 마음으로 주께 붙어 있어라. ဆိုတော့အားကြောင့်မလို့တမန်တော်ထုထဲမှာလည်းကြည့်မယ်ဆိုလို့ရှိရင်တမန်တော်ပေါလုကတွေ့ကပ်ဖို့ရန်အတွက်ပြောတာရှိပါတယ် 왜냐하면 우리는 붙을 수도 있고 떨어질 수 있는 그런 선택의 기로에 있습니다. ဆိုတော့ဘာလို့လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကတွေ့လဲတွေ့ကပ်နိုင်တယ်ပြီးတော့ပြုတ်ကျပြီးတော့လည်းနေနိုင်တဲ့ရွေးချယ်မှုရှိနေတာဖြစ်တယ် 우리가 주님께 붙어 있을 때 주님 영광 받으시고 우리가 삶의 목적을 깨달을 수 있는 겁니다. ဆိုတော့ကျွန်တော်တွေ့ကပ်နေတဲ့အခါမှာဆိုတော့ဖျားရဲ့ဘုန်းတီကိုလည်းပဲကျွန်တော်မြင်တွေ့ရမှာဖြစ်ပြီးတော့မှအသက်ရှင်ရတဲ့ရွေချက်ကိုလည်းပဲပို့ပြီးတော့မှသိလာလိမ့်မယ် 자, 히브리서 10장 가봅시다. ဟေဘရဲ10ကိုကြည့်ရအောင် 10장 24절 25절입니다. ဟေဘရဲအခန်းကြီး10အခန်းငယ်24 25ဖြစ်ပါတယ် 10장 24절 25절 읽겠습니다. အခန်းငယ်24 25တွေ့ဖတ်ကြအောင် 자, 우리가 붙어 있다는 증거 중에 하나가 돌아보고 사랑과 선행으로 격려하는 거죠. ဆိုတော့ကျွန်တော်တွေ့ကပ်နေရဆိုတဲ့တသက်တစ်ခုကဘာလဲဆိုလို့ရှိရင်အချင်းချင်းတိုက်တွန်းလို့ဆိုပြီးတော့မှအချင်းချင်းကူညီထောက်မတဲ့အရာအဖြစ်ထင်ရှားမှာဖြစ်ပါတယ် 자, 교회를 못 깨닫고 구원을 확실히 받았지만 교회를 못 깨달은 사람은 저희가 신방을 가서 얘기를 들어보면 엉뚱한 얘기를 하는 경우가 있습니다. ဆိုတော့ကိုကတွေ့ကပ်လားမတွေ့ကပ်လားသိကျင်လို့ရှိရင်ဆိုတော့အိမ်လက်ကြည့်တဲ့ခါမှာဘာတွေမြင်ရလဲဆိုလို့ရှိရင်ပြောတဲ့စကားအဖြစ်သိနိုင်တာရှိတယ် 가장 많이 하는 말 중에 하나가 내가 교회는 안 나가도 집에서 성경을 읽는다. ဆိုတော့သူတို့တွေပြောတဲ့စကားအများအဖြစ်ပါပြောလဲဆိုလို့ရှိရင်ဆိုတော့ငါအသင်းတော်တော့မရောက်ဖြစ်ဘူးဒါပေမဲ့ကိုယ့်ကိုယ်အိမ်မှာပဲဖြစ်ဖြစ်စမ်းစာကိုလေ့လာပြီးဖတ်တယ် 굳이 교회 안 나가도 집에서 성경 읽고 하면 안 되냐? ဆိုတော့ဒီဖျားเจ้าကိုမတော်လဲပဲအသင်းတော်ကိုမရောက်လဲပဲကိုယ့်ကိုယ်အိမ်မှာပဲဖြစ်ဖြစ်ရုပ်ဘက်တော့လေ့လာလို့မရဘူးလားဆိုပြီးတော့ 자, 구원을 확실히 받았는지 모르지만 교회를 못 깨달으니까 주님이 뭘 기뻐하는지를 몰라요. ဆိုတော့ဒါကကယ်ရင်ချင်းရတာလားမရတာလားတော့အတိအကျမပြောနိုင်ပေမဲ့လည်းပဲဆိုတော့တခုရှိတာကရတာလည်းပဲအသင်းတော်အသေးချာသဘောမပေါက်တဲ့အတွက်ကြောင့်မလို့အဲ့လိုမျိုးစားပြောတာဖြစ်ပါတယ် 자, 마지막 때가 되면 안모해도 된다라는 가르침이 반드시 나돈다고 돼 있습니다. ဆိုတော့ဒီနောက်ဆုံးသောကာလနီးလို့ရှိရင်ဆိုတော့စုဝေးခြင်းအမှုမှာအားမထုတ်လည်းဖြစ်တယ်ဆိုပြီးမှပြောတဲ့အရာတွေရှိတာဖြစ်တယ် 자, 우리가 교회당에 참석하는 게 아니라 정말 진리 말씀에 탁 듣고 공급함을 받을 때 열매가 맺습니다. ဆိုတော့ကျွန်တော်တို့ကဖျားเจ้าလာတာကအရေးကြီးတာမဟုတ်လေအရေးကြီးတာကကိုကဆိုတော့နှုတ်ဘတ်တော်အဖြစ်အတိအကျခွန်အားတွေကိုရရှိပြီးတော့မှအသီးသီးတဲ့အသက်တာပြန်ဖြစ်ဖို့အတွက်အရေးကြီးတာဖြစ်တယ် 서
성경은 마지막 때가 되면 될수록 모이기를 힘쓰라고 했습니다. ဆိုတော့စံစာထဲမှာကြတော့နောက်ဆုံးသောကာလနီးရနဲ့အမျှစုဝေးခြင်းမှုမှာအားထုတ်ပါဆိုပြီးမှပြောတာပါလေ 아무리 구원을 받아도 ဆိုတော့ဘလောက်ပဲကင်ချင်းရတာပါစေ 힘이 없으면 ဆိုတော့ခွန်အားသာမရှိဘူးဆိုရင် 악을 미워하고 ဆိုတော့ဒီမတရားတဲ့အမှုကိုလည်းမုန်းတီးတယ် 악을 싫어해도 ဘလောက်ပဲကိုယ့်ဘက်ကမနစ်သက်ပေမဲ့ 힘이 없으면 끌려가요. ကိုယ်သာခွန်အားမရှိဘူးဆိုလို့ရှိရင်အိတ်နောက်ပါသွားမှာပဲ 이 마음이 편할 리가 있냐고요. ဆိုတော့အဲ့ဆိုစိတ်လုံးသားထဲမှာတတောက်တတောက်ဖြစ်နေနိုင်မလား 자, 여기 베드로후서 한번 가봅시다. နှစ်ပေကိုကြည့်ကြည့်အောင် 베드로후서 ရှင်ပေတရုဩဝါဒစာဒုတိယဆောင် 베드로후서 2장 6절 7절 6절부터 8절까지 읽어봅시다. အခန်းကြီး2အခန်းငယ်6ကနေပြီးတော့မှ8အထိဖတ်ကြည့်အောင် 자, 롯은 소돔 고모라에 살았죠. ဆိုတော့လောတောက်ကြည့်မယ်ဆိုလို့ရှိရင် तू တောတုံနဲ့ဂေါမောရမြို့မှာသွားနေခဲ့တယ် 죄가 너무 많았죠. ဆိုတော့အမှအပြစ်တွေအများကြီးပဲ 그래서 하나님 열받아서 불과 유황으로 다 태워버렸잖아요. ဆိုတော့အခါမှာဖခင်ကအမျက်တော်ထပ်ပြီးတော့မှကန်းနဲ့လောင်နဲ့မီးမိုးရွာစီခဲ့တာဖြစ်တယ် 자, 롯은 구원을 받은 사람입니다. လောတောက်ကြည့်မယ်ဆိုရင် तू ကင်ချင်းရတာလေ तू 그런데 힘이 없었죠. ဆိုတော့ဒါပေမဲ့ तू ခွန်အားမရှိခဲ့ပါဘူး 그래서 죄를 미워하고 싫어하지만은 죄에 막 머리채 끌려다니는 느낌이죠. ဆိုတော့အခါမှာ तू ကအပြစ်ကိုမုန်းတီးပေမဲ့လည်းပဲအပြစ်ရဲ့ဆွဲခေါ်ခြင်းပါသွားတာခံရတယ်လို့မျိုးစားဖြစ်ခဲ့တယ် 그러면 고통하는 겁니다. ဆိုတော့အခါမှာစိတ်လုံးသားထဲမှာ तू ကိုယ်တိုင်လည်းပဲနာကျင်ခံစားခဲ့ရပါတယ် 날마다 죄고 불법한 걸 보니까 보고 들음으로 의로운 심령이 상했다. ဆိုတော့ तू နေ့တိုင်းအပြစ်တွေလောက်တာကိုမြင်နေရတယ်အပြစ်တွေကိုမျက်စိရှိမှမြင်နေရတဲ့အခါမှာဆိုတော့ဒီမှာကြည့်မယ်ဆိုရင်မိမိဖြောင့်မတ်သောစိတ်နှလုံးကိုပြင်းစွာညှင်းဆဲရည်ဆိုပြီးပြောတာပါတယ် 그래서 구원받은 사람이 죄를 싫어하든 좋아하든 죄 가운데 너무 오래 있으면 너무 고통스러워야 되는데 고통스럽지 않다면 내가 구원받지 않은 증거입니다. ဆိုတော့အားကြောင့်မလို့ကင်ချင်းရတာတဲ့သူသားဆိုလို့ရှိရင်မိမိကဒီအပြစ်ကိုကြိုက်မကြိုက်အပြစ်ထဲမှာရောက်နေပြီအပြစ်ရဲ့ဆိုတော့ဒီချုံနှောင်ခြင်းတွေကိုခံရပြီဆိုလို့ရှိရင်စိတ်ထဲမှာညှင်းဆဲတဲ့အရာတွေဝေဒနာခံစားရတဲ့အရာတွေရှိတယ်အဲ့ဒါမရှိဘူးဆိုတော့ကင်ချင်းမရတာဖြစ်ပါလေ 자, 영혼이 살아났으면 살아있는 말씀을 들어야 될 거 아니에요. ဆိုတော့ဝိညာဉ်အသက်ရှင်သွားပြီဆိုလို့ရှိရင်အသက်ရှင်တဲ့နှုတ်ဘက်တော်နားထောင်ရတော့မယ်လေ 살아있으니까 자꾸 이런 게 먹고 싶잖아요. ဆိုတော့မိမိအသက်ရှင်သွားတဲ့အခါမှာတောက်ချင်တဲ့အရာတွေစားချင်တဲ့အရာတွေဖြစ်လာပြီ 먹고 싶은데 이게 없어봐요. 얼마나 힘들어요. ဆိုတော့ကိုယ်တကယ်ပဲတောက်ချင်တဲ့အခါရင်ငတ်နေတဲ့အခါဒါမရှိဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲပင်ပ 내가 န်းမှာပဲ 말씀을 လေ 통해서 영이 살아났는데 ဆိုတော့ကိုကနှုတ်ဘက်တော်အဖြစ်ဝိညာဉ်တော်အသက်ရှင်သွားပြီ 신령한 양식 살아있는 이 말씀 양식을 먹어야 되잖아요. ဆိုတော့အခါမှာစစ်မှန်တဲ့အစာဖြစ်တဲ့ဝိညာဉ်စာကိုစားရတော့မယ် 그래 얼마나 고통스럽겠냐. ဆိုတော့ဒါပေမဲ့မစားရဘူးဆိုလို့ရှိရင်ဘယ်လောက်တောင်မှနာကျင်ပြီးဝေဒနာခံစားရမလဲ 그래서 악을 미워하고 싫어해도 힘이 없으면 끌려가요. 우리는. ဆိုတော့အားကြောင့်မလို့ကိုကမတရားတဲ့အရာအပြစ်ကိုမုန်းတီးလဲပဲခွန်အားမရှိဘူးဆိုလို့ရှိရင်အိမ်နောက်ကိုဆွဲခေါ်ခြင်းပါသွားမှာဖြစ်ပါလေ 뭐 그런데 집에서 혼자 그냥 성경만 읽으면 뭐 충만해진다고 거짓말입니다. ဆိုတော့ကိုကအဲ့လိုဖြစ်လဲပဲတယောက်တည်းအိမ်မှာစမ်းစာလေ့လာမယ်စမ်းစာဖတ်မယ်အဲ့လိုမျိုးစားလုပ်ရင်တက်ရှင်တော်ဝင်တော့ပြေးသွားလိမ့်မယ်အဲ့လိုပြောလို့ရှိရင်ဒါအပူပဲဖြစ်ပါလေ 사도 바울도 내가 가지고 있는 걸 다 똥, 배설물로 여기는 한이 있더라도 주님과 멀어지는 걸 그렇게 두려워했거든요. ဆိုတော့တမန်တော်ပေါလုတော်မှာသူပိုင်ဆိုင်တဲ့အရာမှန်သမျှကိုမစင်ကဲ့သို့တတ်မှတ်တယ်ဆိုပြီးပြောတာပြီးတော့မှဖျားနဲ့ဝေးကွာတဲ့အရာမှန်သမျှကဘာမှဆိုအဖိုးမတန်တဲ့အနက်တအရာတွေဖြစ်တယ်ဆိုပြီးပြောတာပါလေ 주님이 어디 계십니까? ဆိုတော့သခင်ဖျားအခုဘယ်မှာရှိနေလဲ 교회 머리로 계십니다. ဆိုတော့အသင်းတော်ရဲ့ဥကောင်းအနေနဲ့တည်ရှိနေပါတယ် 교회는 그 주님의 뜻을 이루기 위해 있는 거고요. ဆိုတော့အသင်းတော်ဆိုတာကဖျားရဲ့အလိုတော်ပြေဝဖို့ရဲ့အတွက်တည်ရှိနေတာဖြစ်ပါတယ် 자, 그래서 우리가 교회 안에 붙을 때 악도 싫어하고 죄도 미워하지만 이길 수 있는 힘을 이 뿌리에서부터 포도나무에서 진액을 받아 먹는 겁니다. ဆိုတော့အားကြောင့်မကျုံတို့ကဆိုတော့အသင်းတော်မှာဆိုတော့ဒီပင်စီမှာတွေ့ကပ်နေတဲ့အခါမှာအမြင့်ကတဆင်လိုအပ်တဲ့ခွန်အားတွေအစာအာဟာရတွေကိုစုပ်ယူပြီးတော့မှရရှိမှာဖြစ်ပါတယ် 하나님의 살아있는 말씀, ဆိုတော့ဖျားသခင်ရဲ့အသက်ရှင်တဲ့နှုတ်ဘက်တော်အဖြစ် 진리의 말씀을 들을 때 우리가 힘이 되고 위로가 됩니다.
ဆိုတမန်တရားနှုတ်ဘတ်တော်ကျွန်တော်နားထောင်တဲ့အခါမှာခွန်အားဖြစ်မှာဖြစ်တယ်နှစ်သိမ့်ခြင်းတွေခံရမှာဖြစ်တယ် 자, 아까 처음 말씀 읽었죠. 진리의 말씀이 오면 너희가 진리 가운데로 인도한다고 분명했습니다. ဆိုကျွန်တော်ပထမပိုင်းဖတ်ခဲ့တဲ့ကျမ်းပိုင်းရှိရလေတမန်တရားနဲ့ပြည့်စုံတဲ့ဝိညာဉ်ရောက်လာလို့ရှိရင်တမန်တရားကသူ့အကျွင်းမဲ့တွင်တင်ပြတာမယ်ဆိုပြီးတော့ 자, 에스겔서 15장 또 가봅시다. ယေဇကျေလကိုချက်ပြန်ကြည့်အောင် 너무 많이 찾아서 잠잘 틈이 없죠. ဆိုတော့အခုကျမ်းပိုင်းဒီစတိုက်ဖတ်နေရတဲ့အခါမှာကိုအိမ်ငိုက်ဖို့အချိန်မရတော့လေဟုတ်တယ်မလား 한 명이라도 조는 걸 나는 용납할 수가 없습니다. ဆိုတော့ကျွန်တော်တရားဝယ်ဖြစ်အိမ်ငိုက်နေရမြင်လို့ရှိရင်တော့လက်ခံမှာမဟုတ်နော် 집에 가서 자, 집에 가서. ဆိုတော့အိတ်ချင်လို့ရှိရင်တော့အိမ်ပြန်အိတ်ပါ 자, 에스겔서 15장 ယေဇကျေလအခန်းကြီး15 자, 1절부터 6절입니다. အခန်းငယ်1ကနေ6ဖြစ်ပါတယ် 에스겔서 15장 1절부터 6절 읽어봅시다. အခန်းငယ်1ကနေ6ထိဖတ်ကြည့်အောင် 자, 포도나무가 가지에서 떨어지면 진짜 아무짝에 쓸모가 없어요. ဆိုတော့ဒီစပစ်ကိုင်းရဆိုလို့ရှိရင်အပင်ကနေပြီးတော့မှမတွေ့ကတ်တော့ပြုတ်ကျသွားပြီဆိုတာနဲ့ဘာမှအသုံးမဝင်တော့ 뭐 불에 던져진다고 지옥 간다는 말이 아닙니다. ဆိုတော့ဒီထဲမှာမီးထဲမှာချပြီးတော့မှထင်းမီလှုပ်လိုက်မယ်မီးရှို့လိုက်မယ်ဆိုလို့ငရဲတဲ့ရောက်သွားတာမျိုးစားတော့မဟုတ်ပါဘူး 한번 구원받은 사람은 불에서 지옥불에서 건짐을 받은 사람입니다. ဆိုတော့ကင်ဆာကျတော့တခါရပြီးသွားပြီဆိုတာနဲ့ဒီထာဝရငရဲမီးကနေပြီးတော့မှလွတ်မြောက်ခြင်းခွင့်ရသွားတာဖြစ်တယ် 그러면 왜 불에 던지냐면 아무짝에 쓸모없으니까 불이라도 집에서 밥이라도 해먹어야 될 거 아니에요. ဆိုတော့ဒီမှာမီးထဲမှာချပြီးတော့မှရှို့ပြစ်မယ်ဆိုတာကဆိုတော့ဘာကိုပြောရလဲဆိုလို့ရှိရင်တခြားဘာမှအသုံးမဝင်တော့တဲ့အတွက်ကြောင့်မလို့ထမင်းချက်ဖို့ပဲဖြစ်ဖြစ်ထင်းနေနဲ့သုံးရတော့မယ်ဆိုပြောတာဖြစ်ပါတယ် 자, 우리가 정말 진리의 말씀 예수님께로 떨어져 있으면 정말 주님 앞에 쓰임 받을 수가 없습니다. ဆိုတော့ကျွန်တော်တို့လည်းပဲဆိုတော့ဒီပင်စီဖြစ်တဲ့သခင်ဖျားနဲ့မတွေ့ကပ်ပဲနဲ့ကိုကပြုတ်ကျနေမယ်ဆိုလို့ရှိရင်ဘာမှအသုံးမဝင်တဲ့သူဖြစ်သွားလိမ့်မယ် 혼자서 성경 달달 외워도 죄를 미워하면서 싫어하지만 끌려가요. ဆိုတော့ကိုကတယောက်တည်းစမ်းစာကိုတောက်တောက်နဲ့ရွတ်ဖတ်ပြီးတော့မှအလွတ်ကျက်နေအောင်မှအာမရှိတဲ့အတွက်ကြောင့်မလို့အပြည့်ရဲ့ဆွဲခေါ်ခြင်းတော့ကိုပါသွားမှာဖြစ်ပါတယ် 그걸 아셔야 됩니다. အဲ့ဒါကိုသိထားဖို့လိုရတယ် 저도 마찬가지예요. ကျွန်တော်လည်းပဲအဲ့တိုင်းပဲ 제가 여러분보다 성경이 부족해서 이곳에 함께 오는 게 아닙니다. ဆိုတော့ကျွန်တော်ကဆိုတော့ဒီမှာရှေ့တွေထက်စမ်းစာမလုံလောက်တဲ့အတွက်ကြောင့်မလို့ဒီနေရာမှာအတူတူရှိနေတာမဟုတ်ဘူး 나도 무리에서 떨어지면 쓸모없어져요. ဆိုတော့ကျွန်တော်လည်းပဲဘာလို့ဒီနေရာမှာအတူရှိလဲဆိုရင်အစုဝေးရကနေကျွန်တော်လည်းပဲပြတ်တောက်သွားပြီဆိုတာနဲ့အသုံးဝင်တော့မှာမဟုတ် 그래서 확실히 구원받은 사람은 주님 오실 때까지 귀하게 쓰임 받다가 칭찬과 영광을 받아야 됩니다. ဆိုတော့ကြောင့်မလို့အတိအကျကင်ချင်းရပြီးသွားပြီဆိုလို့ရှိရင်ကိုကအစုဝေးထဲမှာတွေ့ကတ်တရှိခြင်းအပြင်ဖျားရဲ့အသုံးပြုခြင်းခံရမှာဖြစ်ပြီးတော့မှဖျားနဲ့ပြန်တွေ့တဲ့အခါမှာဘုံတီအတူတူကခံစားရဖို့လိုရတယ် 그래서 구원을 확실히 받아도 교회를 못 깨닫고 떨어져 있으면 부끄러움을 잊게 ဆို 됩니다. တော့အကယ်၍ကိုကကင်ချင်းတော့ရတာပြီမဲ့အသင်းတော်အသေးချာသဘောမပေါက်သေးဘူးဆိုလို့ရှိရင်အသင်းတော်မှာအစုဝေးထဲမှာတွေ့ကတ်ပြီးတော့မတည်ရှိသေးဘူးဆိုလို့ရှိရင်ဖျားရှိပြန်ရတဲ့အခါကျရင်ရှက်ရမှာဖြစ်ပါတယ် 자, 요한일서 2장 가보겠습니다. တေယောခန်းကြီးနှစ်ကိုကြည့်ကြအောင် 요한일서 2장 တေယောခန်းကြီးနှစ် 28절입니다. အခန်းငယ်28ဖြစ်ပါတယ် 요한일서 2장 28절. တေယောခန်းကြီးနှစ်အခန်းငယ်28ဖတ်ကြအောင် 자, 우리가 주님 안에 붙어 있지 않다가 주님을 만나면 부끄러움을 잊게 됩니다.
ဆိုတော့တို့ကဆိုကင်စင်ရရပြီမဲ့တွေ့ကပ်ပြီးတော့မှမတည်ရှိဘူးဆိုလို့ရှိရင်ဖျားရှိပြန်ရတဲ့အခါမှာရှက်ကြောက်ခြင်းနဲ့ရင်ဆိုင်ရလိမ့်မယ် 자, 그래서 정말 내가 구원을 받았다면, 자, 구원을 받지 않았다면 구원을 받아야 되고, 받았다면 교회를 알아야 됩니다. ဆိုအားကြောင့်မလို့အကယ်၍ကိုကပထမအဆုံးအနေနဲ့ကယ်တင်ခြင်းအတိအကျမဖြစ်သေးဘူးဆိုရင်တော့အတိအကျကယ်တင်ခြင်းဖြစ်ဖို့လိုတယ်ပြီးတော့ဒုတိယချက်တင်နဲ့ကယ်တင်ခြင်းအတိအကျဖြစ်ပြီဆိုလို့ရှိရင်ဆိုအသင်းတော်အသေးချာသဘောပေါက်ပြီးတော့မှတွေ့ကပ်ဖို့ရတဲ့လိုအပ်ပါတယ် 그래서 교회를 깨닫고 보면 주님이 다니시는 게 보여요. ဆိုအကယ်၍ကိုကဆိုအသင်းတော်သဘောပေါက်တွေ့ကပ်လာပြီဆိုလို့ရှိရင်ဆိုအသင်းတော်တွေမှာဖျားသွားလာပြီးအလုံးလုံးဆောင်တဲ့အရာကိုမြင်ရလို့ 그래서 함부로 목소리를 크게 못 낸다니까. ဆိုအခါမှာကိုကလွတ်လွတ်စပယ်နဲ့ပြောဆိုတာတွေလည်းပဲလုပ်တော့မှာမဟုတ် 왜 주님이 계시니까. ဘာလို့လဲဆိုတော့သခင်ဖျားအတူတူကပါရှိ 함부로 တယ် 형제자매를 판단 못 한다니까. ဆိုညီကိုမောင်သားတို့လွတ်လွတ်စပယ်မဝေဖန်နိုင်တော့ 왜냐하면 하나님이 죽기까지 피 흘린 형제거든요. ဘာလို့လဲဆိုတော့ဒီညီကိုဒီညီမလည်းပဲဖျားကအသွေးစီစဉ်ပေးတဲ့အထီးအသေးခံပေးတာတဲ့သူပဲ 근데 우리는 몸된 교회 안에 있다면서 너무나 형제자매를 쉽게 말로 판단하고 몹쓸 사람으로 막 정죄하기도 합니다. ဆိုတော့တို့ကဆိုဒီကင်ချင်းရတာပြီးသွားပြီးပြောပြီးမဲ့လည်းပဲဆိုလွတ်လွတ်စပယ်နဲ့ညီကိုမောင်သားတွေဝေဖန်တယ်ပြောဆိုတယ်အပြစ်တင်တာတွေလုပ်ပါတယ် 그 왜 그러냐? ဘာလို့အဲ့လိုလုပ်တာလဲ 교회만 왔다 갔다 했지 진짜 교회를 몰라서 그래요. ဆိုတော့ကိုကဖျားကြောင်သွားလာလုပ်တာလောက်ပဲရှိရလေစစ်မှန်တဲ့အသင်းတော်ကဘာလဲဆိုတော့သဘောမပေါက်သေးတဲ့အတွက်ဖြစ်ပါတယ် 교회를 확실히 깨달은 사람은 감옥에 갇혔어도 자기 걱정하지 않고 밖에 있는 사람을 걱정합니다. ဆိုအသင်းတော်ကိုတကယ်ပဲအတိအကျသဘောပေါက်သွားတဲ့သူဆိုလို့ရှိရင်ဆိုကိုကထောင်ထဲမှာရောက်နေတာတော့မှကိုယ့်အတွက်စိတ်ပူတာမဟုတ်ပဲနဲ့ညီကိုမောင်မတွေအပြင်မှာရှိတဲ့သူတွေအတွက်စိတ်ပူပြီးတော့မှဖြစ်ပါတယ် 또 교회가 중요하다는 걸 설명하기 위해서 남편과 아내로 또 설명하고 있습니다. ဆိုတော့ပြီးတော့အသင်းတော်ကိုနောက်နမူနာတစ်ခုအနေနဲ့ဗာနဲ့ခိုင်းနိုင်ပြီးပြောရလဲဆိုလို့ရှိရင်ခင်မွန်းတန်နဲ့ဇနီးတဲ့ဆိုတော့ဒီလင်မယားအဖြစ်ခိုင်းနိုင်ပြီးပြောရပါတယ် 자, 요한계시록 한번 가봅시다. ဓာတ်ကြံကြီးอ่ะ 자, 요한계시록 19장 ဓာတ်ကြံခန်းကြီး19 7절입니다. အခန်းငယ်9ဖြစ်ပါတယ် 요한계시록 19장 7절 같이 읽어봅시다. ဓာတ်ကြံပြန်ဓာတ်ကြံခန်းကြီး19အခန်းငယ်9ဖတ်ကြအောင် 자, 이 어린 양은 예수님이죠. ဆိုတော့ဒီမှာဆိုရင်တိုးတက်ငယ်ဆိုတာကသခင်ရှုပြောတာဖြစ်ပါတယ် 교회를 아내로 표현했어요. ဆိုတော့အသင်းတော်ကိုမိန်းမအနေနဲ့ခိုင်းနိုင်ပြီးတော့မှပြောတာဖြစ်ပါတယ် 이 신랑 대신 주님은 교회를 너무 사랑해요. ဆိုတော့သူတို့သားဖြစ်တဲ့သခင်ရှုရဆိုလို့ရှိရင်အသင်းတော်အရန်ပဲချစ်ပြီးတော့မှတန်ဖိုးထားတာဖြစ်တယ် 이 교회를 사도행전 20장에 보면 자기 피로 샀다고 돼 있습니다. 피값 주고. ပြီးတော့တမန်တော်20ထဲမှာကြည့်မယ်ဆိုလို့ရှိရင်အသင်းတော်ကိုအသွေးနဲ့ရွေးပြီးတော့မှဝယ်ထားတယ်ဆိုလို့မှပြောတာပါတယ် 자, 에베소서 5장 가봅시다. အဖတ်9ကိုလည်းကြည့်အောင် 자, 우리가 남편과 아내 얘기할 때 항상 에베소서 5장을 자주 찾습니다. ဆိုတော့ဒီခင်မွန်းနဲ့ဇနီးတဲ့အကြောင်းအရာကိုပြောတိုင်းအဖတ်ခန်းကြီး9ကိုရှာတတ်ပါတယ် 근데 남편과 아내 얘기를 하는 것 같지만은 결국은 주님과 교회에 대해서 얘기하고 있습니다. ဆိုတော့ခင်မွန်းနဲ့ဇနီးတဲ့အကြောင်းပြောနေလို့ထင်ရပေမဲ့တကယ်သူ့ရဲ့ဆိုရင်ရဆိုလို့ရှိရင်အသင်းတော်နဲ့သခင်ဖျားကိုခိုင်းနိုင်ပြီးပြောတာဖြစ်ပါတယ် 그래서 5장에 보면 남편들아 아내들아 하면서 쭉 얘기를 합니다. ဆိုတော့အခန်းကြီး9ထဲမှာကြည့်မယ်ဆိုလို့ရှိရင်လည်းပဲဆိုတော့ခင်မွန်းတဲ့ပြီးတော့ဆိုတော့ဒီအချင်းမိန်းမတို့အဲ့လိုမျိုးစားတွေတုံးပြီးပြောတာပါတယ် 자, 여기 25절부터 여기 좀 길지만 32절까지 한번 읽어봅시다. ဆိုတော့အခန်းငယ်25နေပြီးတော့မှနည်းနည်းရှိပြီမဲ့အခန်းငယ်31အထိအခန်းငယ်25နေ31အထိဖတ်ကြအောင် 동생 띠시요? 우린 동생 니스인데 어디 받았으면 다 끝나고 한번 들어가야 돼. 있어요? 32절 အဲ 있어요? ဒီဆို 지금 31절 그랬죠? 32절은 자매님이 읽어줘요.
32절에 이 비밀이 크도다 내가 그리스도와 교회에 대해 말하노라. အခန်းငယ်32ထဲမှာကြည့်မယ်ဆိုလို့ရှိရင်ဤရာသီအလူနှက်နေသောအရာဖြစ်ပေ၏ထို့သောဆိုငါဆိုသောခရစ်တော်နှင့်အသင်းတော်ကိုရည်မှတ်၍ဆိုသည်ဆိုပြောတာပါတယ် 자, 남편과 아내를 얘기하면 같지만은 궁극적으로 그리스도와 교회에 대해서 설명하고 있는 겁니다. ဆိုတော့ခင်မွန်းတဲ့နဲ့ဇနီးတဲ့အကြောင်းပြောနေထင်ရပေမဲ့လည်းတကယ်တမ်းမှာတော့အသင်းတော်နဲ့ခရစ်တော်ကိုခိုင်းနိုင်ပြီးတော့မှပြောရတာဖြစ်ပါတယ် 자, 창세기 보면 아내는 남편을 돕는 배필로 돼 있죠. ဆိုတော့ကဘာဦးကျမ်းထဲမှာကြည့်မယ်ဆိုလို့ရှိရင်ဇနီးတဲ့ဆိုတာကခင်မွန်းတဲ့ကိုအထောက်မှပြုရတာဖြစ်တယ် 자, 교회는 주님의 뜻을 주님의 일을 돕는 배필의 역할을 해야 되는 겁니다. ဆိုတော့အသင်းတော်ဆိုတာလည်းပဲဖခင်ရဲ့အလိုတော်ပြေဝဖို့ရန်အတွက်ဆိုကိုကကူညီပြီးတော့မှထောက်မှပေးတဲ့အရာအထောက်ပံ့ဖြစ်ရမှာဖြစ်ပါတယ် 그게 아내의 역할이죠. ဆိုတော့ဒါဆိုဇနီးတဲ့လှုပ်ဆောင်ရမယ့်အပိုင်း 자, 주님의 역사, 주님의 뜻이 온전히 전해지기 위해서 교회는 그 돕는 배필로 역할을 해야 되는 거예요. ဆိုတော့ဖခင်ရဲ့အလိုတော်ပြေဝဖို့ရန်အတွက်အသင်းတော်ဆိုတာကကိုကအတက်နိုင်ဆုံးကြိုးစားပြီးတော့မှထောက်မှပေးရတဲ့အရာဖြစ်ပါတယ် 내가 교회를 신부를 얼마나 사랑하는지 아느냐. ဆိုတော့ကိုကဆိုလို့ရှိရင်ဆိုတော့ဒီဇနီးတဲ့ဖြစ်တဲ့ဆိုတော့ဒီအသင်းတော်ဘယ်လောက်တောင်မှချစ်လဲဆိုပြီးတော့မှပြောပြတာဖြစ်ပါတယ် 25절처럼 자신을 다 피아물을 쏟으면서 우리를 사랑하셨습니다. ဆိုတော့အခန်းငယ်15ထဲမှာလူမျိုးစားပဲဆိုတော့တကယ်ပဲမိမိရဲ့အတွေ့အကုန်လုံးစင်ကြယ်ပြီးတော့မှစီကြောပေးတဲ့အထိအရန်ကိုချစ်ခဲ့တာဖြစ်ပါတယ် 그래서 형제 자매들의 성경을 보면 예수님 피가 다 발려져 있어요. ဒါကြောင့်မလို့ညီကောင်မောင်မတို့စံစာအဖြစ်ကြည့်မယ်ဆိုလို့ရှိရင်သခင်ရှိအတွေ့အကုန်လုံးတုံ့လင်းထားတာဖြစ်တယ် 근데 침 뱉을 수 있겠습니까? ဆိုတော့သူတို့ပုံမှာကိုတတွေးထွေးနိုင်မလား 때릴 수 있어요? သွားပြီးတော့ရိုက်နိုင်မလား 미워할 수 있어요? သူတို့သွားပြီးမုန်းနိုင်မလား 교회가 안 보니까 ဆိုတော့အသင်းတော်ကိုမမြင်ရလို့ရှိရင် 그냥 사람으로 보이니까 ဒီတိုင်းလူအနေနဲ့ပဲမြင်ရမယ်ဆိုရင် 함부로 판단하고 ဆိုတော့လက်လွတ်စပဲသူတို့ဝေဖန်လိုက်မယ် 자기보다 내가 더 똑똑하다 생각하니까 ဆိုတော့သူတို့ထက်ကိုကပို့ပြီးတော့မှတော်တက်တယ်လို့မျိုးစားစဉ်းစားနေတယ် 밑으로 보게 되고 ကိုထက်ပို့ပြီးတော့မှနှိမ့်ကြတယ်ဆိုပြီးတော့မြင်နိုင်တယ် 교회만 오래 다녔지 뭐 교회에 대해서 하나도 깨달은 게 없어요. ဆိုတော့အဲ့ဒါကအသင်းတော်သားဆိုတော့အကြာကြီးတက်လာရင်တက်လာလိမ့်မယ်အသင်းတော်ဆိုတာဘာလဲသဘောမပေါက်သေးတဲ့အတွက်ဖြစ်ပါတယ် 정말 성경적으로 교회를 보는 눈이 없으니까 ဆိုတော့စံစာအဖြစ်အသင်းတော်မြင်တတ်တဲ့အမြင်မရှိဘူး 그래서 교만하게 하는 겁니다. ဆိုတော့အားကြောင့်မလို့မာန်မာနတက်နေတာဖြစ်ပါတယ် 그러니까 불쌍한 거예요. 옆에서 보면 ဆိုတော့အဲ့လိုမျိုးစားဟိုဘေးကနေကြည့်နေရမယ်ဆိုလို့ရှိရင်တနာစရာကောင်းတာဖြစ် 너무 ပါတယ် 안타까운 거예요. ဆိုတော့စိတ်ထဲမှာစိတ်မကောင်းဖြစ်မိတယ် 주님이 계시면 함부로 목소리를 못 높이거든요. ဆိုတော့သခင်ဖျားသားအတူတကွပါရှိနေအောင်သိနေမယ်ဆိုလို့ရှိရင်လက်လွတ်စပယ်မပြော 왜 그럴까? ဆိုတော့ဘာလို့လူမျိုးစားပြောတာလဲ 가만히 보면 교회를 못 깨달았어요. ဆိုတော့အသေးချာအဲ့လိုပြန်ပြီးတော့မှစဉ်းစားပြီးသုံးသပ်ကြည့်မယ်ဆိုလို့ရှိရင်အသင်းတော်ကိုသဘောမပေါက်သေးဘူး 그냥 오랜 시간 교회만 왔다 갔다 한 거예요. ဆိုတော့အချိန်ကြာမြင့်စွာဖျားကြောင်းသွားပြန်အဲ့လိုမျိုးစားလုပ်တာပဲဖြစ်တယ် 그래서 주님 앞에 가면 부끄러움이 있게 되는 겁니다. အားကြောင့်မလို့ဖျားရှိပြန်ရတဲ့အခါမှာရှက်ကြောက်စရာဖြစ်မယ်ဆိုပြီးပြောတာပါတယ် 그동안 자기 행동들을 다 드러나니까 얼마나 부끄럽겠어요. ဆိုတော့မိမိလုပ်ခဲ့တဲ့အမှုချင်းတွေအကုန်လုံးပြန်ပြီးထင်ရှားလာမှာဖြစ်တယ်လေဘယ်လောက်တောင်မှရှက်စရာကောင်း 자, 아무도 없는데 옷을 벗고 있으면 안 부끄럽습니다. ဆိုတော့ဘယ်သူမှမရှိတဲ့အချိန်ဥဝစာချစ်နေမယ်ဆိုလို့ရှိရင်တော့ရှက်မှာမဟုတ်ဘူး 아무도 없는 줄 알고 옷을 벗었어요. ဆိုတော့ဘယ်သူမှမရှိဘူးထင်ပြီးတော့မှဥဝစာကိုချစ်ထားတယ် 그분 그 사람 있네. ဒါပေမဲ့ကြည့်လိုက်တဲ့အခါမှာလူရှိနေပါလေ 얼마나 부끄러워요. ဘယ်လောက်တောင်ရှက်စရာကောင်းလဲ 마찬가지인 겁니다. အဲ့ဒါနဲ့တူနေတာဖြစ်ပါတယ် 주님이 안 보이니까 ဆိုတော့သခင်ဖျားကိုမမြင်ရတဲ့အခါ 막 မှာ 벌거벗은 것처럼 막 내 마음대로 할 수도 있습니다. 교회. ဆိုတော့ဒီအဝတ်အချီးစီးဖြစ်တယ်လို့မျိုးစားကိုယ်စိတ်တန်းစပ်ပြောတာလုပ်တာဖြစ်တယ် 알고 보니까 주님이 보고 계셨어요. ဆိုဒါမဲ့အသေးချာလဲကြည့်လိုက်တော့သခင်ဖျားကြည့်နေတာဖြစ်ပါတယ် 엄청 부끄러워서 이 구멍을 찾겠죠. 숨으려고. ဆိုအားဆိုရင်အရန်ကိုရှက်သွားမှဖြစ်ပြီးတော့မှဆိုကိုကပုံဖို့အတွက်နေရာလိုက်ရှာတော့မှဖြစ်တယ် 우리가 형제자매를 미워해서 탁 때리면 주님의 피가 탁 튑니다. ဆိုကိုကညီကောင်မောင်မောင်မုန်းတဲ့အတွက်ကြောင့်မလို့တစ်ချက်ရိုက်လိုက်မယ်ဆိုလို့ရှိရင်သခင်ရွှေအသွေးစင်တော့မှဖြစ်ပါတယ် 거지체가 잘못 나가면 진짜 기도해 줘야 됩니다. ဆိုအကယ်၍အင်္ဂါအစိတ်ပိုင်းတစ်ခုခုကမာရွေးနေမယ်ဆိုလို့ရှိရင်အဲ့အင်္ဂါအစိတ်ပိုင်းတော့ကိုကဆူတောင်းပေးရမှာဖြစ်တယ် 왜요? ဘာလို့လဲ 못 보니까. ကိုကမမြင်နိုင်တဲ့အတွက်ကြောင့်မလို့ 발 앞에 주님 있는데 그걸 보는 눈이 없으니까 ဆိုကိုကမြင်ရမှာသခင်ဖျားကိုမြင်ရမှာဖြစ်ပြီးမဲ့လည်းပဲမြင်နိုင်တဲ့အမြင်မရှိရခါ 얼마나 안타까워요. ဆိုဘယ်လောက်တောင်မှတနာစရာကောင်းလဲ 옆에 금덩이가 이렇게 있는데 ဆိုကိုယ့်ရဲ့ဘေးမှာဆိုရွှေတုံးရှိနေမယ်ထား 석 없어질 이 이상한 것만 붙잡는다 생각해 봐봐요. ဆိုဒါပေမဲ့အဲ့ဒါကိုကျတော့မချုပ်ကင်မင်းနဲ့တခြားပုတ်ပြစ်မဲ့အရာတွေကိုလိုက်ပြီးတော့မှယူနေတယ် 자, 그래서 정말 구원을 받았다면 교회를 깨달아야 됩니다. ဆိုအားကြောင့်မလို့ကိုကအရင်ဆုံးကင်ချင်းအတိအကျရပြီးသွားပြီဆိုလို့ရှိရင်အသင်းတော်သဘောပေါက်ဖို့ရန်အတွက်လိုအပ်ပါတယ် 참 부끄럽지만 저는 한 10년 걸린 것 같습니다. 교회를 못 깨달았어요. ဆို
저 저는 레벨 샷이야 까미매 저 저는 아테노 도보 빡သွားဖို့ ရန်အတွက်저နှစ်ပေါင်း 10 နှစ်လောက်ကြာခဲ့တာဖြစ်တယ် 그 10년 가까이 강사홍을 하고 임원을 하면서 얼마나 많은 형제자매를 판단했겠어요. 저 10နှစ်အတွင်းမှာ저디ခေါင်းဆောင်တွေလည်းလုပ်တယ်အတင်းတော်တွေမှာစက်ကတ်တဲ့အပိုင်းတွေလုပ်နေပြီမဲ့များစွာသောသူတွေကိုလည်းပဲဝေဖန်ပြီးတုံ့တက်ခဲ့ပါတယ် 그것밖에 못해? 저ဒါအောင်မလုပ်တတ်ဘူးလား 구원받은 거 맞아? ကင်ချင်းရောရတာဟုတ်ရဲ့လား 말은 못하지 속으로. 저စကားညမပြောပါဘူးစိတ်ထဲကပြောတာ 이렇게 밑으로 보는 거야. 저ကိုထက်ပို့ပြီးတော့နှိမ့်ကြစွာမြင်ခဲ့ရတယ် 그러다가 컨트롤을 할 때는 막 모임 중에서도 막 얼굴이 막 붉히기도 하고. ဆိုအဲ့လိုမျိုးစားကိုမထိန်ချုံနိုင်တဲ့အခါဇမိတ်သာလုံနေတဲ့မျက်နှာမှာဒေါသအရေးအမှုတွေလည်းပဲတွေ့ရတယ် 그러다가 교회를 깨닫고 나니까 얼마나 부끄러운지. ဆိုဒါပေမဲ့တဖြည်းဖြည်းနဲ့အသင်းတော်သဘောပေါက်လာတဲ့အခါမှာဒီຢာတွေအရင်ရှက်စရာကောင်းလာတယ် 자, 우리는 정말 내가 구원을 받았다면 교회 안에 돌아다니신 역사하신 주님을 보는 눈이 있어요. 교회를 깨달아야 돼요. ဆိုအားကြောင့်မလို့ကိုလည်းပဲအတိအကျကင်ချင်းရပြီးသွားပြီဆိုလို့ရှိရင်အသင်းတော်မှာလှည့်လည်ပြီးတော့မှအလုံးလုံးဆောင်နေတဲ့ဖျားကိုမြင်တတ်ဖို့လိုအပ်ပါတယ် 마음을 높이고 교만하게 되는 이유 첫 번째 중에 하나가 교회를 몰라요. ဆိုကိုကစိတ်လုံးသားမြင့်နေပြီးတော့မှမာမာနဲ့တက်နေရတဲ့အကြောင်းကြီးပထမတစ်ချက်ဆိုလို့ရှိရင်သခင်ဖျားကိုမမြင်တဲ့အတွက်ကြောင့်ဖြစ်ပါတယ် 안다고 하는데 몰라요. ဆိုတိတော့တိနေတယ်လို့ထင်ရပြီတကယ်တော့မသိ 자, 그래서 우리는 특별히 주님이 뭘 기뻐하는지, 교회 안에서 주님이 어떤 길을 가기 원하는지 그것에 관심이 있어야 됩니다. ဆိုအားကြောင့်မလို့ကျွန်တော်တို့ကဆိုဖျားကဆိုဘယ်နေရာမှာရှိနေရလဲပြီးတော့ဖျားနှစ်သက်တဲ့အရာကဘယ်အရာလဲအဲ့ဒါကိုအတိအကျသိပြီးတော့မှအဲ့နှစ်သက်တဲ့အလိုတိုင်းသက်ရှင်ဖို့ရန်အတွက်ရည်ကြည်ပါတယ် 자, 시편 23편 가보겠습니다. စာလံ23ကြည့် 자, 지금 네 번째 하나님의 양물에 대해서 배우고 있습니다. ဆိုဒါကြတော့စဒုထမြောက်နမူနာဥပမာအနေနဲ့ဆိုတိုးစုနဲ့ခိုင်နိုင်ပြီးပြောရတဲ့နမူနာဖြစ်ပါတယ် 교회가 얼마나 중요하면 성경에 교회를 비유로 설명하는 많은 것들이 있습니다. ဆိုအသင်းတော်ကဘယ်လောက်တော့မှအရေးကြီးတဲ့အတွက်ကြောင့်မလို့များစွာသောဒီဆိုဥပမာတွေကိုပေးရတာလဲစဉ်းစားဖို့လိုရတယ်လေ 자, 이거 다 아마 외우신 분들도 있습니다. 시편 23편. စာလံ23တစ်ခုလုံးစက်ထားတဲ့သူလည်းပဲရှိလိမ့်မယ် 자, 같이 한번 읽어봅시다. ဆိုတစ်ခေါက်လောက်ဖတ်ကြည့်အောင် 여기 목자는 목사가 아니라 바로 주님입니다. ဆိုဒီမှာပြောရတဲ့တိုးထင်းဆိုတာကတင်းဥဆရာမဟုတ်เนาะသခင်ဖျားကိုယ်တိုင်ပဲဖြစ်ပါတယ် 자, 뒤에 보면 사망의 엄침한 골짜기 두려워할 것이 많이 있습니다. ဆိုတော့နောက်ပိုင်းမှာကြည့်မယ်ဆိုလို့ရှိရင်တင်မင်းရဲ့အရေးလွန်မိုးတော့ဆိုတော့ဒီဂျိုက်ဝမ်ဆိုတော့တကယ်ပဲကြောက်စရာကောင်းပြီးအနေရရှိတဲ့အရာတွေအများကြီးရှိတယ် 자, 주님이 함께 하는데 왜 이런 일이 생기냐? ဆိုတော့သခင်ဖျားအတူပါရှိရပြောပြီးတော့မှဘာလို့ဒီလိုကိစ္စတွေကြုံတွေ့ရတာလဲ 자, 저는 26살까지 불교인으로 있다가 구원 받았습니다. ဆိုတော့ကျွန်တော်ကကြတော့အသက်26နှစ်အထိဗုဒ္ဓဘာသာတရားဖြစ်ပြီးတော့မှဆိုတော့ဒီရုပ်ထုတွေကိုကိုယ်ခဲ့တာဖြစ်ပါတယ် 그러자마자 집을 쫓겨났어요. ဆိုတော့အလိုကနေပြီးတော့မှတရက်အိမ်ကနေပြီးတော့မှနေထုတ်ခံလိုက်ရတယ် 가족하고 원수가 돼버렸어요. ဆိုတော့မိသားစုတွေနဲ့ကိုယ်နဲ့ရန်သူဖြစ်သွားတယ် 야, 내가 하나님을 무시하던 사람이 이제 말씀을 통해서 하나님을 봤습니다. ဆိုတော့ကိုကဖျားကိုမချင်မပြုတ်ပြီးတော့မှဖျားအပေါ်မှာဂယုမဆိုင်ခဲ့တဲ့သူတယောက်ဖြစ်ခဲ့လေဒါမဲ့လည်းပဲဖျားသခင်ကိုတွေ့ခွင့်ရခဲ့ပါတယ် 이제는 좋은 일만 생길 거라 생각했습니다. ဆိုတော့ဖျားကိုကစံစာဖြစ်သိခွင့်ရခဲ့ပြီးတော့မှဒီချင်းအစပြီးတော့အကုန်လုံးတာယာဖြောင်းပြီးတော့မယ်ဆိုပြီးတော့မှစဉ်းစားခဲ့တယ် 왜냐하면 예수 믿으면 복 받는다고 어렴풋이 들었거든요. ဆိုတော့ဘာလို့လဲဆိုတော့သခင်ရှုယုံကြည်လို့ရှိရင်ကောင်းကြီးခံစားရမယ်ဆိုပြီးတော့မှအရင်ကတည်းကများစွာကြားခဲ့ပူတာ哦 근데 왜 어려운 일이 생길까? ဒါမဲ့လည်းပဲဆင်းရဲဒုက္ခတွေထပ်တွေ့ပြန်ဘာလို့လဲ 근데 성경은 구원을 받아도 주님이 함께해도 어려운 일이 있습니다. ဆိုတော့စံစာထဲမှာဆိုတော့ကိုကင်ချင်းရတာပဲမဲ့ဖျားကိုအတူရရှိတာပဲမဲ့လည်းပဲဆင်းရဲဒုက္ခရှိအောင်မယ်ဆိုပြီးပြောတာပါလေ 하나도 없는 게 아닙니다. ဆိုတော့တခုမှမရှိတော့ဘူးဆိုတာမဟုတ် 자, 여기도 보면 내가 부족함이 없으리로다. ဆို
ဆိုဒီမှာဆိုလို့ရှိရင်ဆိုငါဒီစင်းရဲမခံရဆိုပြောတာပါလေ 부족함이 하나도 없는 게 아닙니다. ဆိုကိုကဟိုစင်းရဲဒုက္ခတွေတစ်ခုမှမရှိတော့ဘူးဆိုတဲ့သဘောမဟုတ်ဘူး 부족한 거 많고 힘든 거 많아요. ဆိုဆင်းရဲဒုက္ခတွေလည်းရှိအောင်မယ်ပြင်ပန်းနိုင်ရှိအောင်မယ် 목자 대신 주님이 함께 하니까 다른 거 없어도 나는 충분하다 그 뜻입니다. ဆိုဒါပေမဲ့တိုးတိုင်းဖြစ်တဲ့ဘုရားကအတူပါရှေ့အတွက်ကြောင့်မလို့ဆိုတခြားလူအပ်တာမရှိတော့ဘူးဆိုတဲ့သဘောမျိုးဖြစ်ပါတယ် 다른 거 없어도 돼. တခြားအရာတွေမရှိလည်းဖြစ်တယ် 어려움 와도 돼. ခက်ခဲမှုတွေရောက်လာလည်းကိစ္စမရှိဘူး 주님이 함께 계시니까. ဘာလို့လဲဆိုတော့သခင်ဘုရားအတူပါရှိနေလို့ 자, 그래서 구원받을 때 우리는 양 무리가 됩니다. ဇာကျွန်တော်ကင်စင်ရတဲ့အခါမှာတိုးစုတွေကတိုးအဝင်ဖြစ်သွားပြီဖြစ်ပါတယ် 양은 빨리 달릴 수도 없어. ဆိုတော့တိုးဆိုတာကအမြင်မပြေးနိုင် 다리가 짧은 편이죠. ဆိုတော့ခြေထောက်ကလေးကတူတူလေးလေ 그리고 늑대를 만나면 무조건 잡아먹힙니다. ဆိုတော့ပြီးတော့ဝင်ဘလူတွေနဲ့တွေ့မယ်ဆိုလို့ရှိရင်ဖန်ဆားခံရမှာပဲ 근데 잘하는 게 하나 있습니다. ဆိုဒါပေမဲ့သူတို့တော်တာတစ်ခုရှိပါတယ် 어떤 더러운 농동에 빠지면 뛰쳐나와요. ဆိုတော့အကယ်၍သူတို့ကဆိုတော့ညစ်ပတ်နေတဲ့ရွှွမြေပေါ်ကိုတွားပြီးတော့ကြမယ်ဆိုလို့ရှိရင်ချက်ချင်းကိုထွက်လာတာ 근데 돼지는요. ဆိုတော့ဒါပေမဲ့ဝက်ကြတော့ 싹 씻겨 놓으면 뭐 더러운 거에서 막 누워버려요. ဆိုတော့သူတို့ဆေးပြီးတာတော့မှဆိုတော့ရွှွပွက်ထဲကိုတွားပြီးမှလူးနေတာ 구원받은 양은 연약해요. ကင်စင်ရတဲ့တိုးတွေလည်းပဲတကယ်တမ်းတော့အားနေပါတယ် 죄를 싫어해. ဆိုတော့အပြစ်ကိုမုန်းတီးတယ် 악을 미워해. ဆိုတော့မတရားတဲ့အမှုမုန်းတီးတယ် 그런데 늑대 만나면 잡아먹히는 것처럼 죄에 끌려갈 수 있습니다. ဆိုတော့ဒါပေမဲ့ဝင်ဘလူတွေနဲ့တွေ့လို့ရှိရင်တော့ဖန်ဆားခြင်းခံရမှာဖြစ်တယ်လို့ဆိုတော့တကယ်ပဲအားနေပြီးတော့မှကိုယ့်ခွန်အားနေမရဖြစ်ပါတယ် 구원받은 지 오래된 양도 마찬가지예요. ဆိုတော့ကင်စင်ရတာကြာနေပြီဖြစ်တဲ့တိုးလည်းပဲအတူတူပဲ 교만하다가 혼자 늑대 만났다가는 그대로 잡아먹힙니다. ဆိုတော့မမာနဲ့တက်ပြီးတော့မှဝင်ဘလူနဲ့တွားတွေ့ကြည့်ဆိုတော့ဖန်ဆားခံရမှာပဲ 양은 언제 가장 안전하냐? ဆိုတော့တိုးကဘယ်အချိန်မှအန္တရာယ်ကင်းပြီးလုံခြုံမလဲ 목자 대신 주님이 옆에 있어요. ဆိုတော့တိုးတိုင်းဖြစ်တဲ့သခင်ဖျားဘီနာရှိနေတဲ့အချိန်ဖြစ်ပါတယ် 구원받은 지 100년이 돼도 ဆိုတော့ကင်စင်ရပြီးတာနှစ်တရာရှိလဲပဲ 혼자 있으면 절대로 주님을 기쁘시게 못해요. ဆိုတော့တယောက်တည်းပဲရှိနေမယ်ဆိုရင်တော့ဖျားနှစ်သက်ဝမ်းမြောက်ဘလို့မှမလုံနိုင် 목사도 마찬가지예요. သင်းဥစရာလည်းပဲအတူတူပဲ 능력은 우리에게 있는 게 아니에요. ဆိုတော့ဘာလို့လဲဆိုတော့အစွမ်းတကူကကိုယ့်အပေါ်မှာရှိနေတာမဟုတ်လေ 너희는 너무 능력이 약해. ဆိုတော့သင်တို့ကအရင်မဲ့အားနေတဲ့သူတွေဖြစ်တယ်ဆိုရင် 겁도 많고. ဆိုတော့ကြောက်ရွံ့တာတွေလည်းပဲများတယ် 아브람 봐봐봐요. အာဗြဟံကိုတော့ကြည့်ကြည့် 자기 살겠자고 와이프를 2번이나 누이라고 속였잖아요. ဆိုတော့သူ့အသက်တေရမှာကြောက်လို့ဆိုပြီးတော့မှသူ့ရဲ့မိန်းမအောင်နှမအနေနဲ့လိန်ပြီးတော့မှလှည့်စားတဲ့အရာတွေလုပ်ခဲ့တယ် 그 핏줄이 어디 가나 했더니만 이삭도 똑같이 그렇게 했습니다. ဆိုတော့သူ့ရဲ့မျိုးရွက်ပဲထိလိုက်လဲဣဇက်ထီအောင်မလိုက်ခဲ့လေ 근데 믿음의 사람이에요. ဆိုတော့ဒါမဲ့လည်းယုံကြည်ခြင်းရှိတဲ့သူတွေဖြစ်ခဲ့ပါတယ် 자, 우리는 믿음을 가졌다고 말하지만은 주님과 떨어지는 순간 우리는 마귀 밥이 됩니다. ဆိုတော့ကျွန်တော်တို့လည်းပဲဆိုတော့ကိုကယုံကြည်ရှိရလို့ထင်ရပေမဲ့သခင်ဖျားနဲ့ဒါဝေးသွားကြည့်စာရမဏေရဲ့အစာဖြစ်သွားလိမ့်မယ် 근데 구원받은 사람이 잘하는 게 딱 하나 있잖아요. ဆိုတော့မကင်ချင်းရတဲ့သူတွေအသေးစားဆိုတော့ဒီလုံနိုင်တဲ့အရာတစ်ခုရှိပါတယ် 웅덩이에 빠지면 빨리 뛰쳐나와요. ဆိုတော့ရှင်ပွက်အိုင်ထဲမှာပြုတ်ကျသွားပြီဆိုတာနဲ့တန်းပြီးပြန်ထွက်လာဖို့ရင်တော့လေ 죄의 유혹이 오잖아요. ဆိုတော့အပြစ်ရဲ့တွေးဆောင်ခြင်းခံရပါတယ် 끌려가요. ဆိုတော့ကိုကပါသွားတယ် 넘어져요. လဲကျသွားတယ် 그런데 돼지처럼 막 뒹구르지는 않아요. ဆိုတော့ဒါမဲ့လည်းပဲဝက်လိုမျိုးစားအမှလူးပြီးတော့မှမနေ 뛰쳐나온다고. ဆိုတော့ချက်ချင်းပြန်ပြီးထွက်လာ 근데 계속 누워 있다. ဆိုတော့ဒါမဲ့အမှလူးပြီးတော့မှကြံနေခဲ့တယ် 이 구원 안 받은 거. အဲ့ဆိုတော့ကင်ချင်းမရတရားပဲ 반드시 죄가 들어오게 되면 의로운 심령이 상하도록 돼 있어요. ဘာလို့လဲဆိုတော့အပြစ်ဆိုတဲ့အရာဝင်လာပြီဆိုတာနဲ့ဖြောင့်မတ်တဲ့စိတ်လုံးညှင်းဆဲခြင်းခံရတယ်လို့မျိုးစားခံစားရမှာပဲ 주님을 경외한다는 건 죄를 하나도 안 짓는다는 걸 말하는 게 아니라는 거예요. ဆိုတော့ဖះကိုကြောက်ရွံ့နေဆိုတဲ့သဘောကအပြစ်တစ်ခုမှမလုပ်ဆိုတဲ့သဘောမဟုတ် 악을 미워하는 거. ဆိုတော့ဒီမတရားတဲ့အမှုအပြစ်ကိုမုန်းတီးရဖြစ်တယ် 죄를 미워하는 거. ဆိုတော့အပြစ်တရားမုန်းတီးရဖြစ်တယ် 그런데 미워하면서 힘이 없어서 끌려간다고. ဒါပေမဲ့တစ်ခုရှိတာကမုန်းတီးပေမဲ့လည်းပဲခွန်အားမရှိရင်တော့ပါသွားမှာပဲ 왜냐하면 목자하고 너무 멀리 떨어져 있으면 그래요. ဘာလို့လဲဆိုတော့တိုးရင်းနဲ့အဝေးမှာရောက်နေရအောင် 목자만 있으면 안전해요. ဆိုတော့တိုးရင်းသာရှိနေလို့ရှိရင်အန္တရာယ်ကင်းတယ် 왜 교회를 설명하면서 목자와 양을 얘기할까? ဆိုတော့တခင်ပြားနဲ့အသင်းတော်ကိုပြောပြပေးရရမှာဘာလို့တိုးစုနဲ့တိုးရင်းနဲ့ကိုနှိုင်းရှင်ပြီးတော့ပြောတာဖြစ်မလဲ 사람들은 자꾸 이걸 잊어버려요. ဆိုတော့လူတွေကဒါကိုခဏခဏမေ့တာဖြစ်ပါတယ် 교회 오래 다니고 ဆိုတော့အသင်းတော်လည်းပဲတက်တာကြာမြင့်နေပြီ 임원을 하면 ခေါင်းဆောင်တွေလည်းလုံနေပြီ 자꾸 자기가
늑대를 만나서 이길 수 있다고 착각하는 겁니다. ဆိုတော့ဒါမဲ့လည်းပဲမိမိကိုယ်တိုင်ကဝင်ပလင်နဲ့တွားပြီးတိုက်နိုင်တယ်လို့ကိုယ့်ကိုအထင်လွဲမှားနေ 지금까지 이렇게 있는 이유가 자기가 잘나서 아니라 목자가 지켜줘서 그런 거거든. ဆိုတော့အမှန်တကယ်တော့ကိုကဒီလိုမျိုးစားဒီအချိန်ကြီးရှိနေနိုင်တယ်ဆိုတဲ့အရာကကိုတော်လို့တက်လို့မဟုတ်လေတိုးရင်းရှက်ဖျားအတူပါရှိပေးနေလို့ 하나님이 말씀 안 주면 교사도 어떻게 애들을 가르칩니까? ဆိုတော့အကယ်၍ဖျားကနှုတ်ဘတ်တော်မပေးဘူးဆိုလို့ရှိရင်ဆရာဆမကြီးလည်းဘယ်လိုလုပ်ပြီးတော့မှဒီကလေးတွေကိုသင်ပေးနိုင်မလဲ 저도 마찬가지입니다. ဆိုတော့ကျွန်တော်လည်းပဲအတူတူပဲ 지금까지 이렇게 죄 많고 연약한 인간이 여기 있는 이유가 뭡니까? ဆိုတော့အပြစ်များပြီးတော့မှအားနေတဲ့သူဖြစ်တယ်လေဒါမဲ့လည်းပဲဘာလို့ဒီနေရာမှာရှိနေနိုင်တာလဲ 주님의 은혜입니다. ဆိုတော့ဒါဖျားရဲ့ကြီးစုတော်တတ်တတ်ပဲဖြစ်ပါတယ် 여러분들 한 달 동안 생활한 거, 생각한 거 이거 같이 비디오로 볼 수 있습니까? ဆိုတော့ဒီမှာရှိတဲ့သူတွေကိုတစ်လားလုံးလုံးလုပ်ခဲ့တဲ့အရာတွေကိုဒီမှာဗီဒီယိုနဲ့အတူတူကြည့်မယ်ဆိုကြည့်နိုင်မလား 이거 강사원 중에 ဆိုတော့ခေါင်းဆောင်တွေကတယောက်ယောက် 볼 수 있습니까? ကြည့်နိုင်မလား 못 봅니다. မကြည့်နိုင်ပါဘူး 왜? ဘာလို့လဲ 자기가 알아요, 양심이. ဆိုတော့ကိုအော်တိုဘတ်ဆရာသိနေရလေ 그런데 이거 자꾸 잊어버려요. ဆိုတော့ဒါမဲ့လည်းပဲဒါကိုခဏခဏမှီသွားတယ် 나 오래됐으니까 구원받은 지. ဆိုတော့ငါကင်ချင်းကကြာပြီ 나 이모니니까. ဆိုတော့ငါခေါင်းဆောင် 나 교사니까. ဆိုတော့ငါဆရာမ 앞에서 말씀도 하니까. ဆိုတော့ရှေ့ကနေငါနှုတ်ဘတ်တော်ကြီးလည်းပြောနေရတယ် 말씀 잘한다고 칭찬도 하니까. ဆိုတော့ပြီးတော့နှုတ်ဘတ်တော်ပြောတာတော်တယ်ဆိုပြီးတော့ချီးမွမ်းခြင်းလည်းခံရတယ် 갑자기 막 교만해져. 마음이 올라가죠. ဆိုတော့ရုပ်တရက်ကြီးမာမာနာတက်လာစိတ်မြင့်သွားတာဖြစ်ပါတယ် 그러다가 늑대밥이 되는 겁니다. ဆိုတော့အဲ့လိုမျိုးစားဖြစ်လို့ရှိရင်နောက်ဒီဝင်ဘလူရဲ့အစာဖြစ်သွားမှာပဲ 우리는 양물이기 때문에 목자를 떠나는 순간 끝장나는 거예요. ဆိုတော့ကျွန်တော်တို့ကတိုးစုဖြစ်တဲ့အတွက်ကြောင့်မလို့တိုးစုကနေပြီးတော့မှတိုးတိုင်းကနေပြီးတော့မှဝေးသွားတဲ့အချိန်ဆိုတော့ဒါကဝင်ဘလူရဲ့အစာဖြစ်သွားပြီပဲ 그걸 아셔야 됩니다. ဒါကိုသိတာမလို့ပါတယ် 자꾸 이걸 잊어버려서 교회 안에서 이탈하는 사람이 실제로 생깁니다. ဒါကိုသိသလိုနဲ့သိချမသိပဲနဲ့မေ့လျော့သွားတဲ့အတွက်ကြောင့်မလို့ဆိုတော့အသင်းတော်ကနေပြီးတော့ပြတ်တောက်သွားတဲ့သူတွေဖြစ်လာတာဖြစ်ပါ 자, တယ် 요한복음 10장 가보겠습니다. ယောဟန်ခန်းကြီး30ကြည့်အောင် 또 양이 잘하는 게 하나 있습니다. ဆိုတော့ဒါတိုးရဲ့အတားချက်တစ်ခု 요한복음 10장. ယောဟန်ခန်းကြီး30 자, 여기 10장 14절 15절 한번 읽어봅시다. အခန်းငယ်14 15ကိုဖတ်ကြည့်အောင် 자, 여기 16절에 보면 양들은 주님의 음성을 듣습니다. ဆိုတော့ဒီအခန်းငယ်16ထဲမှာဆက်ကြည့်လို့ရှိရင်တိုးတွေကငါစကားကြောင့်နားထောင်နေဆိုပြီးမှတိုးတွေရဲ့အတန်ကိုသိရဖြစ်ပါတယ် 양은 아무리 똑같이 목자처럼 흉내내도 자기 주인의 목소리를 기가 막히게 분별합니다. တိုးတွေကိုကြည့်မယ်ဆိုလို့ရှိရင်တိုးတွေတယောက်လိုမျိုးစားအတန်တူလိုက်ပြီးတော့မှပြောတယ်အော်တယ်မလားဒါမဲ့လည်းပဲသူကတိုးတွေရဲ့အတန်စစ်ကိုပိုင်းထားတယ် 자, 뒤에 25절부터 읽어볼게요. အခန်းငယ်25ကိုလည်းဖတ်ကြည့်အောင် 자, 여기 25절부터 27절 한번 읽어봅시다. အခန်းငယ်25နဲ့29ကိုဖတ်ကြည့်အောင် 자, 여기 보면 내 양은 내 음성을 들으며 저희는 나를 따르느니라. ဆိုတော့ဒီမှာဆိုလို့ရှိရင်လည်းပဲထိုတိုးတို့ဒီငါစကားတန်ကိုနားထောင်ရင်းငါနောက်တို့လိုက်ကြ၏ 자, 우리가 주님의 보호하심과 양육하심을 입으려면 울타리 안에 목자에게 딱 붙어 있어야 됩니다. ဆိုတော့ကျွန်တော်တို့ဖျားရဲ့ကောက်ွယ်ပေးခြင်းခံရဖို့အတွက်ခွန်အားပေးခြင်းခံရဖို့အတွက်ဆိုလို့ရှိရင်အရင်ဦးဆုံးတိုးချန်ထဲမှာရှိနေဖို့ပြောပါတယ် 자, 그리고 말씀을 들어보면 이게 정말 죽은 말씀인지 살아있는지 확실히 분별합니다. ဆိုတော့ပြီးတော့ကျွန်တော်နှုတ်ဘတ်တော်နားထောင်ကြည့်လိုက်လို့ရှိရင်ဒီနှုတ်ဘတ်တော်အသက်ရှင်တဲ့နှုတ်ဘတ်တော်လားသင်ရဲ့နှုတ်ဘတ်တော်လားပိုင်းခြားတတ်ပါတယ် 영이 죽어 있는 사람은 이 말씀이 죽었는지 살았는지도 몰라요. ဆိုတော့ဝိညာဉ်သင်ရဲ့သူကြတော့ဒီနှုတ်ဘတ်တော်ကအသက်ရှင်တဲ့နှုတ်ဘတ်တော်လားသင်ရဲ့နှုတ်ဘတ်တော်ကိုပြောနေရတာမ 근데 ပိုင်းခြားဘူး 영이 살아있는 사람은 이 말씀이 죽었는지 살았는지를 알 수 있다고요. ဆိုတော့ဒါပေမဲ့ဝိညာဉ်ရှင်ရဲ့သူကြတော့ပိုင်းခြားတယ် 이게 주님의 음성인지 ဆိုတော့ဒါသခင်ဖျားရဲ့စကားတန်လား 사건의
목자의 음성인지를 분별한다고요. ဒါမှမဟုတ်ရှင်ဆိုဒါအတူအရာအတူပါလုံးနေတဲ့အတန်လား 자, 진리의 성령이 오면 ဆိုတမန်တရားရဲ့ဆိုဝိညာဉ်တော်နဲ့ပြည့်စုံတဲ့ဝိညာဉ်ဝင်လာပြီဆိုရင် 우리를 진리 가운데로 인도하신다. ဆိုတော့ကျွန်တော်တို့ဆိုဒီတမန်တရားအဖြစ်အကျွင်းမဲ့တွင်တင်ပြီးတော့မှလမ်းပြမယ်ဆိုပြီးပြောတာပါလေ 그래서 사람 따라가지 않고 이제 말씀을 따라갑니다. ဆိုတော့အခါမှာလူနောက်လိုက်တာမဟုတ်ပဲနဲ့သခင်ဖျားနောက်လိုက်တာဖြစ်သွားတယ် 사람이 뭐라 해도 ဆိုတော့လူတွေကဘာပြောပြော 말씀이 오르면 말씀 따라가는 거예요. ဆိုတော့နှုတ်ဘတ်တော်အမှန်ကန်တယ်ဆိုရင်နှုတ်ဘတ်တော်နောက်လိုက်မှာဖြစ်တယ် 맞죠? ဟုတ်တယ်မလား 여러분들 사람 보러 온 거 아니죠? ဆိုတော့ဒီမှာရှေ့ကျွေလဲလူတွေကိုကြည့်ဖို့တော့လာတာမဟုတ်လေဟုတ်တယ်မလား 뭐 저는 볼 것도 없습니다. ဆိုတော့ကျွန်တော်တော့ကြည့်ကြမရှိပါဘူး 말씀 때문에 온 거잖아요. ဆိုတော့နှုတ်ဘတ်တော်ကိုကြည့်ဖို့တော့လာတာလေ 왜 하나님은 말씀으로 역사하기 때문에 그렇습니다. ဆိုတော့ဘာလို့လဲဆိုတော့ဘုရားသခင်ကနှုတ်ဘတ်တော်အဖြစ်အလုပ်လုပ်ဆောင်တဲ့အတွက်ကြောင့်ဖြစ်ပါတယ် 자, 그래서 계속해서 이제 시간이 다시 마쳐야 되는데요. 다음에 기회가 되면 교회에 대해서 계속 배워봤으면 좋겠습니다. ဆိုတော့အခုအချိန်လည်းပဲပြောရမှာဖြစ်တဲ့အတွက်ကြောင့်မလို့အဆုံးသတ်ရတော့မှာဖြစ်ပြီးတော့မှနောက်ခွင့်ရလို့ရှင်လည်းပဲဒီအသင်းတော်နဲ့ပတ်သက်ပြီးတော့မှတောက်လျှောက်လေ့လာသွားမှာဖြစ်ပါတယ် 반도 못했어. ဆိုတော့အခုကတဝက်တောင်မှမပြီး 근데 해보니까 길게 한다고 좋은 게 아니더라고. ဆိုတော့ဒါမဲ့ပြောကြည့်တဲ့အခါမှာဟိုအရှိကြီးပြောတိုင်းလည်းပဲမကောင်း 하나도 기억을 못해. ဘာလို့လဲဆိုတော့အကုန်လုံးမမိကြဘူးလေ 자, 우리는 이걸 써먹으려고 배우는 게 아닙니다. ဆိုတော့ကျွန်တော်တို့ကဆိုတော့ဒါကိုလေ့လာပြီးတော့မှဆိုတော့ဒီတိုင်းမိသွားဖို့ရန်အတွက်လေ့လာတာမဟုတ်လေ 정말 교만하지 않고 정말 교회를 깨닫고 교회 안에서 겸손한 마음으로 살아갔으면 좋겠습니다. ဆိုတော့ကိုကတကယ်ပဲဒီຢာကိုလက်တွေ့မှာပြန်အသုံးချပြီးတော့မှဆိုတော့အသင်းတော်ထဲမှာဆိုတော့ဒီအသင်းတော်ဆိုတာသဘောပေါက်ပြီးတော့မှမမာနမတက်တဲ့အသက်တာနဲ့အသက်ရှင်ဖို့အတွက်မျှော်လင့်တာဖြစ်ပါ 자, တယ် 그리고 이제 조금 있으면 주님이 가장 기뻐하는 세미나 있죠. ဆိုတော့ပြီးတော့တိတ်မကြခင်မှာလည်းပဲဖျားတကယ်ပဲဝမ်းမြောက်နှစ်သက်တဲ့စံစာတင်တန်းရောက်လာတော့မယ် 의인 99이 찬송 부르고 영광 되는 것보다 한 명의 죄인이 돌아오는 걸 더 기뻐한다 했습니다. ဆိုတော့တရားရဲ့သူဒီဖြောက်မှတ်တဲ့သူ69ယောက်ကချီးမွမ်းပြီးတခြင်းဆိုတာထက်မတရားတဲ့သူပြောချင်တာကင်ချင်းမရတဲ့သူတယောက်ပြန်ပြီးလေ့လာတဲ့အရာကိုဝမ်းမြောက်နှစ်သက်တယ်ဆိုပြီးပြောတာပါ 그 일을 위해서 교회가 함께 기도하고 마음을 모으고 헌금하는 건 너무 당연한 겁니다. ဆိုတော့အဲ့အမှုအတွက်အတင်းတော်မှာရှိတဲ့သူတွေကစူးစမ်းပြီးအားထုတ်တဲ့အရာအလူငွေပါဝင်တဲ့အရာဒီအရာတွေအကုန်လုံးကဖျားအယံပဲနှစ်သက်ပဲဝမ်းမြောက်တာဖြစ်ပါတယ် 그게 붙어 있다는 증거입니다. ဆိုတော့ဒါပြီးတော့ကိုတေကတ်နေရဆိုတဲ့တတိပဲ 가족이 아파서 병원에서 오늘 죽을지 내일 죽을지 하는데 자기는 막 술 마시면서 놀러 다닙니까? ဆိုတော့ဒီကိုယ့်ရဲ့မိသားစုဝင်ထဲမှာဆိုတော့တယောက်ယောက်ကနေမကောင်းမကျမ်းမှာဖြစ်ပြီးဆိုရင်ဆေးရုံတင်ရတယ်ဆိုတော့ပြီးတော့ဆိုတော့ဒီနေ့တင်မလားမနေ့ပြန်တင်မလားမသိနိုင်တဲ့အခြေအနေမှာကိုကတော့အပြင်သွားတယ်အရက်တောက်တယ်ပျော်ပါနေတယ် 자, 우리는 영원한 생명을 다루는 한 주간 우리가 기도하면서 준비해야 됩니다. ဆိုတော့အလူမျိုးစားလုံးမဲ့ဆိုမဖြစ်သလိုပဲလေဆိုတော့အခုလည်းပဲလာမဲ့တင်နန်းတစ်ပတ်တာကဆိုတော့ဝิญဉ်နေနဲ့ဆိုတော့ဒီတိုက်ပွဲဝင်ရရမယ့်အရာဖြစ်ပြီးတော့မှအရင်ပဲအဖိုးတန်ပြီးတော့မှအရင်ပဲအရေးကြီးတာဖြစ်ပါတယ် 그리고 교회는 다니지만 구원의 확신이 없는 사람. ဆိုတော့ပြီးတော့ဆိုတော့အတင်းတော်ထဲမှာတော့ပါဝင်နေပေမဲ့အခုချိန်ထိဆိုတော့ကိုကကဲတင်ချင်းစိတ်ချမှုမရှိသေးဘူး 자, 오늘 죽으면 죽을 준비가 안 된 사람. ဆိုတော့ပြီးတော့ကိုကဒီနေ့ပဲဖြစ်သေးလို့ရှိရင်ဆိုတော့တေဖို့ရန်အတွက်အစင်သင့်မဖြစ်သေးတဲ့သူ 자, 그분들을 주님의 말씀께로 인도해야 됩니다. ဆိုတော့အဲ့လိုလူတွေကိုလည်းပဲဖြိုင်းနှုတ်ဘတ်တော်ရှိကိုကလမ်းပြပေးဖို့လိုအပ်ပါတယ် 우리는 성도를 늘리는 게 목적이 아닙니다. ဆိုတော့ကျွန်တော်တို့ကဆိုတော့အတင်းသူအတင်းသားတွေတိုးပွားလာဖို့ရန်အတွက်ပန်းနိုင်ထားတာမဟုတ်လေ 그럴 거면 가수를 드리면 됩니다. ဆိုတော့အကယ်၍ဟိုအဲ့လိုမျိုးသားလုပ်ဖို့အတွက်ဆိုလို့ရှိရင်ဆိုတော့အဆိုတော်တရားကိုဖိတ်လိုက်အောင်ရတယ် 그럼 자리 부족하잖아요. ဆိုတော့အားဆိုလို့ရှိရင်နေရာတော့လောက်မှာမဟုတ် 그런 거 말고 진짜 영혼이 거듭나서 죽을 준비를 할 수 있도록 우리가 도와줘야 됩니다. ဆိုတော့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဆိုတော့တကယ်ပဲဝိညာဉ်တင်နေတဲ့သူတွေတစ်ဖန်ပြန်ပြီးတော့မှဝိညာဉ်ရှင်နိုင်မှုအတွက်ကူညီပေးတဲ့သူတွေဖြစ်ဖို့လိုအပ်ပါတယ် 그래서 함께 마음을 모아주세요. ဆိုတော့အဲ့အမှုအတွက်လည်းပဲအတူတူကစိတ်လုံးသားစုဝေးပေးဖို့ရန်အတွက်လိုအပ်ပါတယ် 우리는 한 몸이잖아요. ကျွန်တော်တို့ကခန္ဓာကိုယ်တစ်ခုလည်းဖြစ်တယ် 맞죠? ဟုတ်တယ်မလား 그래서 내가 정말 교회에 붙어 있는지 떨어지는지 잘 생각해 보셔요. ဒါဆိုမလို့ကိုကတကယ်ပဲတွေ့ကတ်နေသလားဒါမှမဟုတ်လို့ရှိရင်ကြွာကြနေတာလားအဲ့ဒါကိုယ့်ကိုယ်ပြန်ပြီးစမ်းစစ်ဖို့လိုအပ်ပါတယ် 지금 또 빈자리가 좀 보이네요. ဆိုတော့အခုလည်းပဲနေရာလွတ်တွေကိုတွေ့နေရတယ် 시험에 걸려서 뭔지 모르지만은 구원을 받은 사람이라면 힘들어할 겁니다. ဆိုတော့မိမိရကင်ချင်းတော့ရတာပြီမဲ့လည်းပဲစုံစမ်းခြင်းနဲ့ရင်ဆိုင်ရပြီးတော့မှဘာကြောင့်လဲတော့မသိရပြီမဲ့ပင်ပန်းပြီးတော့မှဆိုတော့ဒီမတွေ့ကတ်နိုင်မဲ့ရှိနေတဲ့သူတွေရှိမှဖြစ်ပါတယ် 죄에 갇혔든지 세상의 욕심에 갇혔든지 지금 못 나오고 있잖아요. ဆိုတော့အပြည့်ရဲ့ချီနှောင်ခြင်းကိုခံရတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လောကပိုင်းဆိုင်ရာပူပန်မှုတွေရှိနေလို့ပဲဖြစ်ဖြစ်ဒီနေရာမှာမရောက်ရှိနေတဲ့သူတွေရှိလိမ့်မယ် 기도하고 도와줘야 됩니다. ဆိုတော့ဆူတောင်းပေးပြီးတော့မှကူညီပေးဖို့လိုအပ်ပါတယ် 자, 기도하고 마치겠습니다. ဆူတောင်းပြီးဆုံးသက်ရအောင် 사랑과 은혜가 풍성하신
고마우신 아버지 하나님 감사합니다. စစ်စစ်မြတ်တာကျေးဇူးတရားနဲ့ကြွားပြည့်စုံတော်မူသောဖဖျားအထူးပဲကျေးဇူးတင်ပါတယ် 저희들에게 천국 문을 열어주실 뿐 아니라 참으로 자격 없는 부족한 저희들을 교회 가운데 사용해 주심에 감사합니다. ကျွန်တော်ကောင်းကင်နိုင်ငံရဲ့တကားဖွင့်ပေးရတဲ့မကဘဲနဲ့အသင်းတော်ထဲမှာမပြည့်စုံဆုံးလင်းပေမဲ့လည်းပဲအသုံးပြုပေးရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ် 저희는 오늘 죽더라도 천국 갈 소망이 있지만 주변에는 아직까지 이 사실을 깨닫지 못하는 많은 불쌍한 영혼들이 있습니다. ကျွန်တော်ဒီနေ့ပဲဖြစ်ဖြစ်သိမယ်ဆိုလို့ရှိရင်ဖဖျားရှိပြန်ရက်ပြီးတော့မှကောင်းနိုင်ငံဝန်နိုင်တဲ့ယုံကြည်ချက်ရှိပေမဲ့လည်းပဲအခုချိန်ထိထိုးထိုးယုံကြည်ချက်မရှိသေးတဲ့သူတွေအများကြီးရှိပါတယ် 주님이 가장 기뻐하는 그 역사를 위해서 저희들도 동참하고 함께 살아가기를 원합니다. ဖျားတကယ်ပဲနှစ်သက်သဘောကျတဲ့အမှုတွေကျွန်တော်တို့ရဲ့အတူတူကစိတ်လုံးသားစုဝေးပြီးလှုပ်ဆောင်နိုင်ရတဲ့အခွင့်ပေးနာတော်မူပါ 주님이 봉사로서 여러 가지로 도움을 요청할 때 기꺼이 자원하는 마음, 헌신하는 마음으로 함께하기를 원합니다. ဖဖျားကျွန်တော်တို့စက္ကန့်စနာဖြစ်တော်၎င်းကဲပဲဖဖျားလူရှေ့ရဖော်ပြပြီးလှုပ်ဆောင်ခိုင်းတဲ့အခါမှာဝမ်းမြောက်တဲ့စိတ်နဲ့လှုပ်ဆောင်နိုင်ဖို့ရန်အတွက်မဆာပေးနာတော်မူပါ 그래서 부족하지만 저희들의 작은 헌신으로 말미암아 아무쪼록 한 영혼이라도 주님께 돌아오기를 원합니다. အနေပဲမလဲပဲကျွန်တော်အဖြစ်ဖဖျားလူရပြေဝပြီးတော့မှဝိညာဉ်တလုံးပဲဖြစ်ဖြစ်ပြန်ပြီးဖျားရှန်လင့်နိုင်ရတဲ့အခွင့်ပေးနာတော်မူပါ 혹시라도 마음속에 버리지 못한 죄나 우상이 있다면 주님께서 어리석음을 깨우쳐 주시기 원합니다. အခုချိန်ထိအပြစ်ကိုချုပ်ကင်ထားတဲ့သူရှိမယ်ဆိုလို့ရှိရင်လည်းပဲပြန်ပြီးတော့မှဒီရာလွတ်ချနိုင်ဖို့ရန်အတွက်ကူညီပေးနာတော်မူပါ 주님 안에 있는 것이 가장 행복함을 즐거움을 깨달을 수 있도록 도와주시기 원합니다. ဖဖျားထဲမှာကြည်ရှိနေတဲ့အရာကစမှန်တဲ့ပျော်ရွှင်ခြင်းဖြစ်တဲ့ဆိုတဲ့အရာသဘောပေါက်နိုင်ရတဲ့အခွင့်ပေးနာတော်မူပါ 고개 숙인 우리 귀한 형제 자매님들을 통해서 많은 사람들이 구원받는 통로로 사용해 주시기 원합니다. ခေါင်းငုံပြီးတော့မှဒူကစတောင်းရဲ့ညီကောင်မောင်မတွေအဖြစ်ဖဖျားကင်စစ်မှုထင်ရှားနိုင်တဲ့ဇာခံအသုံးပြုခံရတဲ့သူဖြစ်နိုင်ဖို့ရန်အတွက်မဆာတော်မူပါ 저희를 죽기까지 사랑하시고 변함없이 사랑하시는 예수님 이름으로 기도드립니다. ကျွန်တော်တေခံပေးသည့်ချစ်တော်မူသောအစမပြောင်းလဲပဲနဲ့ကျွန်တော်ကိုချစ်တော်မူသောသခင်ရှုနာမအောင်မြည်ပြည့်စုံတောင်းပါရဖာ ကျွန်တော်တို့နှုတ်ကပတ်တော်ဝင်ငါပေးတယ်ဆရာကိုသူပဲကျေးဇူးတင်ပါတယ်